Hello. နိုင်ငံတော်တည်ယူနေပြီ။ Hey, hello, မင်္ဂလာပါ။အမျိုးတော်မင်္ဂလာပါ။ Hello. ဒီနေ့ဘုရားသခင်ကျေးဇူးတော်ကိုချီးမွမ်းတယ်ဒီနေ့တော့ဘုရားသခင်အားဩဘွေရာတော့ထပ်ပြီးတော့ဖွင့်ပြတဲ့အရာလေးတွေရှိတယ်။တခြားတော့မပေါ့ဒီစနေကိုဆရာနေ့တိုင်းဖွင့်တာဘာဖြစ်လို့လဲဆိုတော့ remind လုပ်တာ remind ပေါ့နော် remind လုပ်တယ်ဆိုတော့ဒါလည်းဆရာ remind လုပ်ဖို့ဒီချင်းကိုသွင်းတာပတ်စံငွေကုန်ချေးကြခံပြီးတော့နော်ဘာ remind လုပ်လဲလူတွေကိုပြန်သတိပေးတာပေါ့အဓိကတော့ remind လုပ်ဆိုတော့သတိပေးတာပေါ့တော့လူကသတိမေ့တတ်တယ်နော်မေ့ရတတ်တယ်ကျွန်တော်နေ့ရစင်နိုင်နော်အတလေးနည်းနည်းရလာပို့ပြီးသိလာမယ်ဟုတ်တယ်နော်တခါလေဟဲ့လူကြီးတွေပြောတယ်အဖွားလည်းဟဲ့ငါမျက်မှန်ပြောက်လို့တိန်လို့လိုက်ချာပဲဦးမယ်မျက်မှန်ခေါင်းပေါ်မှာဟုတ်ပြီနော်ဒီလိုပဲကျွန်တော်လည်းအခုအဲ့လိုဖြစ်လာတယ်နော်အဲ့လိုကြီးတော့မဟုတ်ပေမဲ့တခါလေကားတော့ပြောက်တယ်ကားတော့ကိုယ်အိတ်ထဲမှာနော်ခါမှချိန်တာအဲ့ဒီသို့ကိုပတ်ရှာတယ်ဟိုအိတ်ရှာလိုက်ဒီရှာလိုက်ဒါလူကတတိဆိုတာကနော်ဖြစ်ခဲ့တယ်နော်ဒီခေတ်ကာလပုံဆိုးတယ်အသက်ကြီးတာငယ်တာနဲ့မဆိုင်ဘူးโอเคခင်မီတိုးတက်တဲ့ခင်မှာဘာဖြစ်လာလဲဆိုတော့တစ်ဖက်ကလည်းကောင်းတဲ့အရာရှိလို့တစ်ဖက်မှာလည်းဆွေးရုပ်တာတွေရှိတယ်ဟုတ်ပြီနော်ဆိုတော့အခုဒီနေ့ technology တိုးတက်တယ်တိတ်ပံတိုးတက်တယ်တိတ်ပံတိုးတက်ရင်တမချန်းစာဘာပြောလဲတိတ်ပံချိုးတက်တိုးတက်လာရင်တိတ်ပံအတက်တိုးတက်လာရင်ဟုတ်လားဘာဖြစ်လာလဲဝန်နေချင်းကြောင်းရောတယ်ဘာကိုပြောချင်တာလဲဆိုတော့ဒီနည်းပညာတွေတိုးတက်လာတဲ့အခါမှာကျွန်တော်တို့ထဲမှာအင်္ဂါအစိတ်ပိုင်းတွေအထက်မှာရှိတဲ့အင်္ဂါတွေပျက်စီးလာတယ်ဟုတ်ပြီနော်နေ့တိုင်းဒီကွန်ပျူတာတွေသုံးတယ်ဖုန်းတွေသုံးရင်ဘာဖြစ်လာလဲတဖြည်းဖြည်းနဲ့လူကဒီကွန်ပျူတာကဒီ device တွေကနေပြီးတော့သူတို့ရဲ့ race ရှိတယ်။ရောင်ကြီးတွေဒီရောင်ကြီးရတဲ့တအားကျွန်တော်တို့ကိုစုပ်ယူတယ်เนาะသူတို့ကလည်းစုပ်လို့တယ်။ကိုယ်ကလည်းတော့အသေးကုန်ကြည့်အားချူချူကြည့်လိုက်ဟိုကကြည့်လိုက်ဒီကကြည့်လိုက်နေဆိုကျွန်တော်ဘာဖြစ်သွားလဲ။ကျွန်တော်အသက်တာမှာတရက်ပြီးတရက်ဘာဖြစ်သွားလဲဆိုတော့ခုနပြောသူပေါ့เนาะဒီဒီ technology ရဲ့ခိုးယူခြင်းကိုကျွန်တော်တို့ခံရတယ်။အဲ့ဒါကြောင့်မို့အဲ့ဒါကြောင့်ကျွန်တော်ပြောချင်တာဟောတန်တိတ်တိတ်ဆိုတော့ပြောချင်တာကကျွန်တော်အသက်တာမှာเนาะဆိုတော့ဘလိုပြောမလဲဟောဒီ technology အားဖြင့်ဆုံးရှုံးသွားတဲ့အရာရှိမျက်လုံးအားတွေကျလာတယ်၊စပင်းတွေဖြူလာတယ်၊အထဲမှာကင်ဆာတွေဖြစ်လာတယ်၊ကင်ဆာရောဂါတွေဖြစ်လာတယ်ဆိုတော့များသောအားဖြင့်ဒီသိပ္ပံတိုးတက်တဲ့အခါမှာသုံးဆွဲတဲ့ပစ္စည်းအားဖြင့်ဖြစ်တယ်ဟုတ်ပြီနော်။ဒါကြောင့်မလို့ကျွန်တော်ရရောက်စီတိုင်းကျွန်တော်တက်တာမှာဒီနေ့တတိဆိုတာကမေ့တယ်ဘာလို့လဲတရားတွေသုံးလာတဲ့အခါမှာတတိတွေမေ့လာတယ်ဟုတ်ပြီနော်။ဆိုတော့ဒါကြောင့်ပြန်ပြီးတော့ remind လုပ်ရတယ်။ဒါကြောင့်လဲဖယားကဒီစီလေးကိုသွင်းခိုင်းတယ်အဲ့တွေ့ကျဆရာလည်းပြန်သွင်းပြီးစိုးတယ်အော်ဒါတော့ဒီချင်းအမြဲတမ်းဟိုလွှင့်ပြရဆိုတချမ်းမဟုတ် remind လုပ်တာလူတွေကိုတတိပေးတာတတိပေးတာဘာကိုတတိပေးရလဲနောင်တရဖို့ဘာကိုတတိပေးရလဲနောင်တရဖို့ဘာကိုတတိပေးရလဲနောင်တရဖို့အဲ့တော့မင်းမယ်ကျွန်တော်ကျွန်မတို့ကဘာကိုနောင်တရမှာလဲအဲ့ဒီချွတ်ရှိဘာကိုနောင်တရမှာလဲဖျားเจ้าမှန်မှန်တက်နေရပဲလူဝင်မှန်မှန်ပေးနေရပဲဟဲ့လားကျွန်တော်တို့လောကမှာကောင်းကောင်းနေတာပဲနင့်ကိုကောင်းကောင်းနေတာတွေဟဲ့လားဖျားเจ้าမှန်မှန်တက်တာတွေအလူဝင်မှန်ပေးတော့ဘုရားကအဓိကဒါကိုပြောနေရမို့နောက်ကဘာတော့ဘာလို့ပြောလဲဆိုဟာလူအပေါင်းတို့ကဲတင်ချင်းတို့ရောက်၍တမာတရားကိုသိစေခြင်းကဘုရားသခင်အလိုရှိတယ်။အဲ့ဒါဘုရားသခင်အလိုသင်နဲ့ကျွန်တော်ကိုထားတာဘာလို့ပေါ့လဲလူအပေါင်းကဲတင်ချင်းကိုရောက်ပြီးတော့တမာတရားနဲ့သိကျွမ်းရင်းနှီးတဲ့နေပြီးအသက်ရှင်ရတဲ့အသက်တာကိုရစေဖို့သင်နဲ့ကျွန်တော်ကိုဘုရားထားတဲ့အကြံစီအလိုတော်ကအဲ့ဒါဟုတ်ပြီနော်ဒါမဲ့ကျွန်တော်တို့ကဘုရားအလိုတော်အသက်မရှိဘူးကိုယ်လိုပဲကိုယ်သက်ရှင်တယ်ဒါကြောင့်ဆရာတော်ကိုနောင်တရဆိုတာဒါကိုတတိယဖို့တောင်ကိုပြန်ပြီးအော်ငါတို့ဒီနေ့သက်ရှင်တာအိုးငါတို့ဘာလဲကလေးဘွားတွေဟာလားပညာစတင်နေပညာတင်နေပညာကြီးတက်တော့ဘာလို့လဲပတ်စံရှာတယ်အပြတ်စံရှာငါအတွက်ရှာတယ်ငါပြီးငါငါငါမျိုးပြီးငါလူမျိုးအာဒါနဲ့ပဲဖယားနိုင်ငံတော်တို့ကမရှိတော့ဘူးနော်ဖယားကတင်နေကျွန်တော်ကိုထားတာလောကမြေကြီးမှာဆရာမြဲပြောတယ်ဘာလို့ပို့လဲသူ့ရဲ့အလိုတော်သူ့ရဲ့နိုင်ငံတော်တည်ထောင်ဖို့တက်ထားတာဖြစ်တယ်အာမင်သူ့ရဲ့ကောင်းမြတ်ဘုံကအလိုတော်မြေကြီးဘုံမှာတင်နေကျွန်တော်အပြင်ပြေဆုံးမသိဟုတ်ထားလားသိအလိုပြေဆုံးမထားတာမဟုတ်ဘူးအဲ့ဒါမမေ့အဲ့ဒါနောင်တရပါအခုဒီနေ့လူရကျွန်တော်ကလာလိုက်နောင်တရကျွန်မတို့ကဘာနာနေ့လိုအတွက်နေသိရှင်နောင်တရဘာလို့လဲတော့နေ့လိုအတွက်နေ့ကိုအသက်ရှင်ဖို့ဒီလောကမှာဖျားထားတာမဟုတ်ဘူးနေ့ကိုဖျားချမ်းသာခြင်းပေးတယ်ဟဲ့လားနေ့ကိုအခုချမ်းသာခြင်းပေးတယ်အဲ့ဒါတွေကဘာလို့ပေါ့လဲဖျားလိုထဲမှာအသက်ရှင်ဖို့ပေးတာကိုလိုအတွက်ပဲကိုဟာဒီထဲမှာပဲကျင်းနေကိုလို့ချင်အောင်လုပ်ပြီးအသက်ရှင်ဖို့မဟုတ်ဘူးဖယားလိုနေအသက်ရှင်ဖို့ဖယားကကို့ပေးထားလားအဲအဲ့ဒါကိုတတိမိနေကြတယ်မိသွားပြီလူကမရှိခင်တော့ဖယားကြီးသမီးတို့ကယ်ပါဒုက္ခရောက်လို့ကယ်လဲပြီးရောအဲကောင်းစားနေတယ်တစ်ထည့်အောင်ဘာဖြစ်လဲလူကကို့လိုကိုလိုသွားကြအောင်အဲကြောင့်ဖယားက
ဖျားနိုင်ငံတော်အတွက်ဖျားအတွက်အသက်ရှင်ဖို့နောင်တရဖို့တတိပေးခိုင်းတဲ့ချင်းဖြစ်တဲ့အတွက်ဆရာကဒီချင်းကိုအမြဲတမ်းပြောတာဘာဖြစ်လို့လဲတတိရဖို့နဲ့နောင်တရဖို့ဟုတ်ပြီနော်ဘာရဖို့နဲ့ဘာရဖို့လဲတတိရဖို့နဲ့နောင်တရဖို့ဟုတ်ပြီနော်ဘာဖို့တတိရမလဲငါဘဝကိုငါ့ကိုအသက်ရှင်စေတာဒီနေ့ဖျားလို့အတွက်ဖျားနိုင်ငံတော်ချဲ့ပြတ်ဖို့အတွက်ငါ့ကိုလောကမြေကြီးမှာအသက်ရှင်စေပါသားဆိုတော့အဲ့တော့ပြတတိရဖို့ဖြစ်တယ်အဲ့ဒါကိုနောင်တရမှာဖြစ်တယ်အခုကို့လို့အတွက်ကိုသက်ရှင်တယ်အဲ့ဒါနောင်တရဒါကြောင့်မလို့ဒါဒီသင်းလေးကိုဆရာကတော့အမြဲတမ်းလွှင့်ပေးတာဒီတချို့ကနားပလဲတဲ့ခါမှာဒီဆရာလည်းတစ်ခါလိုက်ဒီသင်းတစ်ပုဒ်ကလည်းမတက်တော့ဘူး no ငါတို့မြန်မာနိုင်ငံသားမာတယ်55သန်းရှိတယ်လူကြီးငါတို့မြန်မာနိုင်ငံသားမာတယ်55သန်းရှိအဲ့ဒီ55သန်းလုံးနောင်တမရသေးဘူးဒါကြောင့်နောင်တမရရတဲ့ချိန်ဒါဖွင့်ရမှာဟုတ်တယ်မလားဒါဒီတိုင်းပဲဆိုတော့ဆယ်တန်းမအောင်ရင်အောင်တဲ့ဒီဖြေရမှာပဲ10နှစ်ပဲကြာကြာအနည်း20ပဲကြာကြာဘာလို့အောင်ရမှာလဲအဲ့တော့ဖြစ်ဒီတိုင်းပဲနောင်တမရရအောင်ဆရာတော်ပြောနေမှာပဲเนาะဒါကြောင့်မလို့ဒီချင်းလေးတွေ့တာဖြစ်တယ်โอเคဒီနေ့โอเคဆရာမနေ့ပိုင်းပြန်တက်လာတယ်ပြောချင်တဲ့နှုတ်ကွက်တော်လေးရှိတယ်ဖခင်ကအခုဒါကိုပဲဖခင်ကဒီတလောပါပေါ့เนาะဖခင်ကဒီအရာလေးကိုဖခင်ကเนาะပြန်ပြောခိုင်းတယ်ဆရာလည်းဒါကိုပဲအမြဲတမ်းပြောနေတယ်ပြောဖို့ဖခင်ဖြစ်လာတယ်ဘာလဲဆိုတော့ဒီဖခင်သားနဲ့ပြက်ပြက်သားသားလေးသိပေါ့เนาะဂျွန်မသားဖခင်သားနဲ့ဂျွန်မသားတချို့ကမသိဘူးအာဘာသားပါဆိုပြီးနေNo, ပိုင်ပိုင်ချာချာနားလေတဲ့ခါကျမှကိုကဘယ်ထဲမှာရောက်နေဆိုတော့ပုံပြီးသိမယ် right အဲဒါကြောင့်မလို့ဆရာတော်လေးကိုဒီနေ့လည်းဒီဟာနဲ့ပတ်သက်ပြီးတော့ကျွန်မသားနဲ့ဖယားသားကြောင့်ကိုအာဖယားကအပိုင်းလေးနေပါတော့ပြောခိုင်းတာလည်းကအခုဒီနေ့လည်းဒါလေးကိုဆက်ပြောခြင်းနဲ့ဆိုတော့ဒီဟာဒီနေ့ပြောခြင်းနဲ့နှုတ်ဘတ်တော်တခုနဲ့ပေါ့နော်ဆိုတော့ဒီနေ့ကြည့်ရအောင်နှုတ်ဘတ်တော်တစ်ချက်ကြည့်ရအောင်ဂလာတိကျမ်းခန်းကြီး၄ကိုသွားရအောင်နော်ဂလာတိ၄အငယ်24ရနေပြီးတော့ဆရာ26ဒီဖတ်မယ်နော်နံပါတ်ပထမဆုံးအနေနဲ့ကလာတိ24ရက်26ဒီဆရာပတ်မယ်ထိုအကြောင်းအရာကိုတဲ့ပုံပမာအပြည့်ဆိုတော့ထိုမိမနှစ်ယောက်ကနော်ပဒိညာတရားနှစ်ပါးကိုဆိုလိုသည်တဲ့ဟုတ်ပြီနော်အငယ်24ပါပြောလဲထိုအကြောင်းအရာကိုပုံပမာအပြည့်ဆိုတော့တဲ့ထိုမိမနှစ်ယောက်ကထိုမိမနှစ်ယောက်ဆိုတာတခြားမဟုတ်ပါဘူးဆာရာနဲ့ဂျွန်မနဲ့ဟုတ်ပြီနော်ဆာရာနဲ့ဂျွန်မနဲ့ဟုတ်ပြီနော်ဆာရာကဂရိတော်ကိုဖွားမဲ့မိမဖြစ်တယ်ကျုံမကဂရိတော်ကိုဖွာလာမဟုတ်ဘူးဟုတ်ပြီနော်အဲ့တော့အဲ့နှစ်ယောက်ကိုဘုရားသခင်နည်းနည်းတဲ့အရာလေးကိုထပ်ပြီးဘုရားသခင်သိစေခြင်းနဲ့တော့ကျွန်တော်တို့ဘဝအသက်တာကိုပြင်ဆင်စေခြင်းနဲ့ကိုယ်ပယ်ထဲရောက်နေလဲဆိုတာရှင်းရှင်းလင်းလင်းနှုတ်ပတ်တော်လဲโอเคအဲ့တော့ထိုအကြောင်းအရာကိုတဲ့ပုံပေါ်မှာအပြင်းဆိုတော်တဲ့ထိုမိန်းမနှစ်ယောက်ကပဋိညင်တရားတဲ့နှစ်ပါးကိုဆိုလိုတယ်တဲ့ဘာတရားကိုလဲပဋိညင်တရားဟုတ်ပြီနော်ပဋိညင်တရားနှစ်ပါးကိုဆိုလိုတယ်ဟာကရအမည်ရှိသောမိန်းမဒီဟုသောပဋိညင်တရားတစ်ပါးသည်တိနာတောင်ပေါ်မှာစီရင်၍ကြုံများကိုဖွာတတ်သောတရားဖြစ်၏။တရားလေးမှတ်ထားပြီနော်။ဒါ very deep ဖြစ်တယ်။နည်းနည်းနဲ့နှုတ်ပတ်တော်ဖြစ်တယ်။နောက်ပြီးကျွန်တော်တို့အသက်တာမှာနည်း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 နှုတ်ပတ်တော်ကိုရထားဖို့လိုတယ်။ဒါမှကျွန်တော်တို့အသက်တာကဘာဖြစ်လဲ?တန်ဖိုးရှိတဲ့သင်္ဒီဤလောကကြီးစာအရသာရှိတဲ့အသက်တာသင်္ဒီဤလောကကြီးအလင်းဆိုတာကိုဒီနှုတ်ပတ်တော်အပြင်အသက်တာမှာတည်ရမှာဖြစ်တယ်။โอเคမဟုတ်ရင်ပော့ပော့ပဲသွားရင်ကျွန်တော်တို့အလင်းနဲ့မလင်းစားလာမပြည့်ဘူး။ဘာလို့နှုတ်ကပတ်တော်အသက်တာမှာမရှိလို့။နှုတ်ပတ်တော်ကိုမရဘူး။ကျန်းစာပဲရတယ်။ကျန်းစာကိုရရင်သေတယ်မှတ်ထား။ကျန်းစာကိုရရင်သေတယ်နှုတ်ကပတ်တော်ရမှာရှင်းတယ်။ရှင်းတယ်နော်ဆရာတော်ပြောတာ။အခုကျန်းစာကြောင့်ဒါကြောင့်ကဘာပေါ်မှာနှုတ်ကပတ်တော်ကြောင်းဆိုတာမရှိဘူး။ကျန်းစာတင်ကြောင်းပဲရှိ။ဒါကြောင့်မလို့သေတာ။သေကုန်ကြတာဝိညာဉ်လေး။ဆရာကြီးတပါးကဘာပြောလဲဆိုတော့ဆရာခဏလေးနှုတ်ကပတ်တော်ခဏပော့စ်ထားမယ်။အမေတမနာမည်ကြီးတဲ့ American ဆရာကြီးတပါးကပြောလဲဆိုလွန်ခဲ့တဲ့15နှစ်လောက်ကဆရာသူတရားဟောပွဲမှာသနာထောက်ဘူးလေအဲ့ဆရာကြီးကပြောလဲဆိုကျွန်တော်ကိုတဲ့ဘုရားခင်ကတဲ့အခွင့်ပေးမယ်ဆိုရင်လောကမြေကြီးမှာလုတ်ပိုင်ခွင့်တစ်ခုပေးမယ်ဆိုရင်ကျွန်တော်ဘာလုပ်မလို့ခင်ဗျားတို့ထင်လဲတဲ့ဒီမှာသူတရားဟောတဲ့တရားပွဲကြီးကလူအဲ့တုန်းကမရှိဘူးလူ9000လောက်ရှိတယ်အဲ့ဒီ crusade ကြီးမှာကျွန်တော်ဘာလုပ်မလို့ခင်ဗျားတို့ထင်လဲဆိုတော့လူတွေကအမျိုးမျိုးអော်ရတာပေါ့ကျွန်တော်တခုပဲလုပ်မယ်လူတွေအကုန်လုံးတိတ်သွားတယ်အဲ့တခါလုံးတိတ်သွားတယ်ဘာပြောရလဲကျွန်တော်ကိုဖျားခင်တာလုတ်ပိုင်ခွင့်ကိုဖျားကသူတာဝန်ယူတယ်မင်းလုတ်ချင်တဲ့အရာတခုလုတ်လိုက်အဲ့လုတ်တဲ့အရာငါတာဝန်ယူတယ်ဆိုတာအခွင့်ပေးရင်ကျွန်တော်ဘာလုပ်မလဲဆိုတော့အရင်ဆုံးကြုံမြင်ယူမှလုပ်မယ်လို့တခုပဲရှိအဲ့ဒါဘာလဲဆိုရှိသမျှတိုင်းနိုင်ငံအသီးသီးမှရှိတဲ့ကျန်းစာတင်ကြောင်းတွေအားလုံးကျွန်တော်ဖျက်ဆီးပလိုက်မှာဆိုလူတွေအားလုံးက quiet ဖြစ်သွား quiet လို့ကအကြတော့မကြောက်သူကလည်းအဲ့စကားကိုပြောပြီးတော့ဘာမှဆက်မပြောဘော့စ်လောက်တာရက်ထားတာ
ငိမ်သွားတယ်ဆိုတာအဲ့ဒီခမကြီးကပြီးတော့မှတယောက်ကလက်ခုပ်တီးတယ်အဲ့လက်ခုပ်တယ်တစ်ချက်အော်ဆိုတယ်သဘောပေါက်သွားတယ်ပထမတော့နားမလည်ဖြက်စီးမယ်ဆိုအဲ့သူပြောစကားဆက်ဘယ်တော့မှမမေ့လွန်ခဲ့တဲ့15နှစ်ကနော်အဲ့ဆရာကြီးပြောတာသူ့တို့ကဘုရားသခင်အခွင့်ရှိလို့လောက်ပိုင်ခွင့်ပေးရင်ဒီကဘာမြေကြီးပေါ်မှာကျမ်းစာတင်ကြောင်းတွေကိုသူဖြက်စီးမယ်ဆိုနားမလည်နိုင်ဘူးယေရှုကလောကောက်လာတဲ့ခါမှာဗိမ္မာန်တော်ကိုဖြက်စီးတယ်ဗိမ္မာန်တော်ကိုဖြက်စီးတာစာရမဟုတ်ဘူးဗိမ္မာန်တော်ကိုဖြက်ခိုင်းတာယေရှုဖခင်နားမလည်ဘူး right အခုလည်းဆရာတို့တို့ပြောနားမလည်ဘူးအဲ့ဒါဝိညာဉ်အရာဖြစ်တယ်ယေရှုပြောတဲ့စကားအလုံးကဝိညာဉ်အရာဖြစ်တယ်ခုနကဟိုဆရာကြီးပြောသွားတယ်ဝိညာဉ်အရာဖြစ်တယ်သူကသာဘုရားသခင်အခွင့်ပေးရင်လောကမြေကြီးပေါ်မှာ तू ဘာလို့မလဲဆိုကျမ်းစာတင်ကြောင်းကို तू ဖျက်ပလိုက်မယ်ဒါကအမတန်နဲ့နဲတယ်တောင်းတောင်းကိုဖျက်ဦးတော့လေတော့မြင်မှာပေါ့အဲ့ဒါအာဒီဆရာကြီးအလွဲမလွဲတယ်မလည်းရှောက်ပြောပါ Okay no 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 ဒါကြောင့်ဆရာပြောပြမယ်လူတယောက်ရဲ့အတ္တတာမှာနှုတ်ကပတ်တော်ရဖို့လိုတယ်အခုလူတွေဘာဖြစ်လို့ level မတက်လဲဆိုတော့လူတွေဘာဖြစ်လို့အခုကျွန်တော်ပြောနေရ level ကိုမသွားလဲဆိုတော့လူတွေရဲ့နှုတ်ပတ်တော်မရဘူးတမန်ကျမ်းစာရเออไอ้เจ้าเสียပြောတယ်တမာချမ်းစာဘာနဲ့တူလဲဆိုတော့စံနဲ့တူတယ်ခင်ဗျာစံကိုပါဆက်တဲ့ပြစ်ထဲလို့ထမင်းမဖြစ်ဘူးစံသွားမစားနဲ့ဖေးသွားလိမ့်မယ်မယုံရင်စံတစ်စုပ်ကိုယူပြီးတော့ပါဆက်တဲ့ပြစ်ထဲရေထဲကြီးခင်ဗျာဖေးသွားလိမ့်မယ်ဥပောက်ပြီးဖေးမှာမယုံစမ်းကြည့်စံမဲ့လေးစားလို့ရတယ်လေအာဒီလိုစားလို့မရဘူးဒီလိုစားလို့မရဘူးစံကိုခင်ဗျာလက်တစ်စုပ်စိုင်းတဲ့နှိုက်ပါဆက်တဲ့ပြစ်ထဲရေတောက်လိုက်ခင်ဗျာပြဿနာကိုတခုခုမဖြစ်ကျွန်တော်ကြိုက်လို့ပြောဖေးသွားမှာอูเรปอกี้ตีတော့มาだแม้สังก็ไม่หลูล่ะโลเด้だแม้ตู้เยหัวบลูคอมเลยพยาเยนีลันเนี่ยเปียตู้ปรินซิเปิลชื่อครับพี่น้องดีสังก็นี่ทมิ้นဖြစ်ဖို့เสียทุกอเมียนပြောတယ်สังก็นี่ทมิ้นဖြစ်ဖို့บาโลเลยยีเนี่ยมีเนี่ยหลูเลยยีเนี่ยมีเนี่ยปองมีฉิไล่တော့มาบาผิดตัวเลยสังบัวยောက်มาซอรี่ทมิ้นบัวยောက်มาทมิ้นบัวยောက်มาขะมะขะหิ้มไม่ရှိเลยยาเลยไอ้จํามาทมิ้นโอเรียคุณน่ะปองโอเนี่ยเว้เฉ็ดๆဟိုထမင်းရင်ငှက်ပြီးရဲ့ချက်ချက်ထမင်းကြက်ပြီးဟဲ့ဆိုရင်ခမရဟင်းမပါလဲအဲ့လက်တဆုပ်ဆိုနိုင်ပြီးစားပလိုက်ထမင်းကြဲကိုဘာမှပြုခမရအာအရင်နေတော့ချင်းနေတယ်အရင်တော့မအပြစ်သွားမယ်မတူဘူး right အေးကြပဲဒီနေ့ဆန်ကဘာကိုပုံဆောင်လဲဆိုတော့တမချမ်းစာကိုပုံဆောင်တယ်တမချမ်းစာကြီးပဲစားတော့သေကုန်ပြီတမချမ်းစာကြီးပဲစားလို့မရဘူးရေနဲ့မီးနဲ့ဝင်းမီးနဲ့ရေနဲ့လိုတယ်မီးဆိုတော့ဝိညာဉ်တော်ကိုပုံဆောင်တယ်။ရေဆိုတော့ကဘာကိုပုံဆောင်လဲ။ရေကိုပဲ။ဒါတော့လူကရေလို့လား။အသက်ရှင်တဲ့တော်ကအလုံးရေလို့တယ်။လူမမဟုတ်ဘူးတလိမ့်ဆန်လည်းရေလို့တယ်။ပန်းပင်လေးတွေတစ်ပင်ပန်းပင်တွေအကုန်ရေလို့တယ်။ဒီမှာပန်းပင်တွေမပန်းဝီမပါထက်တာ။ရေထက်တာတော့မှရေရှိတော့ရေမရှိရင်မှဒီတိပတ်သွားပြီ။ဒါတော့ဒါ is real ဒါ artificial မဟုတ်ဘူး။ဒါနှင်းစီပါအစ်စ်တွေမလို့မှုလိုက်တာ။မှန်ချက်ပါလို့လေ။ရေလိုတယ်အမြင့်မရှိပါဘူးသူညည်ကြီးနဲ့မထိဆက်ပါဘူးဒါမဲ့ရေလိုတယ်အဲ့ဒီရေထက်လာတဲ့ခါမှာဒီပန်းကအကြာကြီးခံတယ်အသက်ရှင်နေတယ်သူကလမ်းနေတာတွေ့လားတံမိုးမရှိတဲ့ပန်းတော်လူလောက်တံမိုးမရှိတဲ့ပန်းတော်ရေလိုတယ် right ပြီးပါလို့လဲရေရုံနေမကောက်ဘူးနေရောင်ခြေနဲ့လိုသေးတယ်အလင်းလိုတယ်ဟမ်သူတို့နေရောင်လေးတွေပွင့်လာဒီနိုင်ငံအမေရိကန်နိုင်ငံမှာဆိုတော့သူစီစဉ်လေးတွေရှိတယ်ဒီနေ့ဆမ်းမရောက်လာပြွင့်လာတဲ့ပန်းတွေအားဝင်းတားရောက်သွားတဲ့အကုန်လုံးအပန်းတွေအရွက်တွေကျွေးအယောင်တွေပြောင်းသူကရာသီဥတုနဲ့နေနဲ့ရေနဲ့လေနဲ့ဖခင်ကအကုန်လုံးသူ့လုပ်ထားတာဒါသူ့ရဲ့ creation အဲ့ creation နဲ့ကျွန်တော်ထွက်လို့မရဘူးငါဒါပဲယူမယ်ဒါပဲမယူအဲ့ဒါကြောင့်ကျွန်တော်သိတာအခုမြန်မာပြည်သားတွေပြဿနာတက်တာ next level မတက်တမာချမ်းစာပဲရတယ်ဒါကြောင့်သိတာဒါကြောင့်ဟိုဆရာကြီးကပြောတာကျွန်တော်အခုမှပေါက်သွားတယ်ကျွန်တော်ကိုဘုရားသခင်ကအခွင့်ပေးကျွန်တော်နာမည်အကြီးဆုံး University Bible College ကိုကျွန်တော်ဖျက်သိမ်းလိုက်တယ်ဟာဘလို့ပြစ်တာလဲဒီ University College ဆိုမကောင်းဘူးလား University လေးတက်ကတူလေးတက်ကတူလေး No နေလောကစာရီသွားတင်တယ်တမချမ်းစာကိုတက်ကတူနဲ့တင်လို့မရဘူးတင်ရင်ဘာပဲတက်သွားစာပဲတက်စာတက်သွားတော့ခေါင်းသမားတွေများသွားတယ်ဒါကြောင့်ကိုညာကိုအမိန်ပြုတယ်ဆိုအဲ့ခေါင်းသမားတွေပြောတာအဲ့ဒီကောင်တွေများလာတော့သူသွားပြီးတိုက်တန်းအခုရွာပါပြက်တာအကုန်ပြက်ပြီကူဒါကြောင့်ကျွန်တော်ပြောတာတမာချမ်းစာရတာနဲ့နှုတ်ကပတ်တော်ရတာမတူဘူးနှုတ်ကပတ်တော်ဆိုတာစာအုပ်ကိုပိတ်လိုက်တော့စာအုပ်ကိုပိတ်လိုက်တော့နှုတ်ကပတ်တော်ဆိုတာပုပ်ကိုယ်တော်များဖြစ်တယ်ကျွန်တော်တို့ပြောနေတယ်ဘာဖြစ်လဲပုပ်ကိုယ်တော်များနှုတ်ကပတ်တော်ဆိုတာဘာလို့လဲ
ယောဟန်တစ်ကိုဖတ်ကြည့်လိုက်အစဦး၌နှုတ်ကပတ်တော်ရှိ၏အဲ့ဒါဘာဖြစ်သွား person ဖြစ်သွားပြီပုဂ္ဂိုလ်တော်များဖြစ်သွားပြီတကောရှင်ဖြစ်သွားပြီဖန်ဆင်းနေပြီအာဖရာပြအများကြီးပဲပြောမယ်ဆိုရင်နှုတ်ကပတ်တော်ဆိုတာကစာအုပ်နဲ့မဆိုင်ဘူးကျမ်းဆိုတာစာနဲ့စာရွက်နဲ့ဆိုင်တယ်ဒါပေမဲ့အကျမ်းကနေခုနအသက်ရှင်တဲ့ပုဂ္ဂိုလ်တော်များရသွားဖို့ကဘာလို့ပို့လဲကြားထဲမှာဖြတ်သန်းရတဲ့နှစ်ခုရှိတယ်အဲ့ဒါမီးနဲ့ရေနဲ့ဒါကြောင့်မလို့ယောဟန်3အငယ်5ကိုပြောတာအလကားပြောတာမဟုတ်ယေရှုကဘာသူ့ကိုပြောတာလဲအဲ့ဒီကျမ်းစာကိုအာဂုံဆောင်တဲ့နီကိုဒင်ကိုပြောတာကျမ်းတက်ကျမ်းတက်အခုကျမ်းစာကြောင်းစင်းကိုတနာတယ်နီကိုဒင်ကနီကိုဒင်ချီးနေနေကြွေးရမယ်အခုကျမ်းတက်ကိုနီကိုဒင်နဲ့ပို့တက်တယ်ဟိုကယေရှုကိုလာတယ်ဒါပေမဲ့ तू ဝိညာဉ်အသက်မရဘူးအသက်ကြောင်း तू မသိဘူးဒါပဲမှတ်တာကြောင်းဒါကြောင့်မလို့ဒီဆရာကြီးကကျမ်းစာကြောင်းတွေကိုကျွန်တော်ဖျက်ခွင့်ရရင်ဖျက်ပြရတယ် तू ကအသက်ကို तू သဘောပေါက်သွားကျမ်းစာကြောင်းမှာအသက်မရှိဘူးကျမ်းစာကြောင်းမှာ theology ပဲရှိတယ်ဟိုဘာလဲဟိုဘယ်လိုခေါ်မလဲသူ့ရဲ့နီးဥပဒေသားသူ့ရဲ့ story တွေသူ့ရဲ့ဘယ်လိုဘယ်လို bla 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 ဒါတွေပဲရှိတယ်အသက်မရှိဘူးကျောင်းမှာအသက်မရှိဘူးအသက်ဒီပုပ်ကိုတော်မြတ်တကောရှင်ပုပ်ကိုတော်မြတ်မှာပဲရှိတယ်အဲ့ဒါကိုနှုတ်ကပတ်တော်လို့ခေါ်တယ်အာမင်မရှိမှဆိုလို့အစဦး၌ကျမ်းစာရှိတယ်လို့မပြောဘူးအစအုန်းနိုင်တမန်ကျမ်းစာရှိတယ်လို့မပြပါပါဘူးကပါဦးကျမ်းဖတ်ကြည့်အစအုန်းနိုင်နှုတ်ကပတ်တော်ရှိတယ်နှုတ်ကပတ်တော်ဒီဗါလဲအလုံးစုံကိုဖန်ဆင်းတယ်ဩတွေ့လားဖန်ဆင်းခြင်းနဲ့ကိလို့တွေကတကုံထူးမှမရှိဘူးဆိုတော့နှုတ်ကပတ်တော်ဆိုတာဖရာပုဂ္ဂိုလ်တော်မြတ်အသက်ရှင်သောဖရာနာဝိညာဉ်ဖရာပုဂ္ဂိုလ်တော်မြတ်ဒါကိုခေါ်တာအခုကျွန်တော်တို့တွေကတမန်ကျမ်းစာရတာဂွမ်းကုန်တာတော်ဒီနေ့ခေတ်ကလိန်တဲ့သူဒါအများလားဘာကျမ်းစာကြောင်းစင်လိန်လို့ရကျွန်တော်ကဘာတော့မရခင်ဗျားတို့လိန်ခါမှာကျွန်တော်အဲ့ဒါကိုအမုန်းခံပြီးတော့နာမည်ပြက်ခံပြီးတော့ရှင်းတဲ့အခွင့်အရေးပြက်ခံပြီးကျွန်တော်ပြောနေတာ It's okay ပြဿနာမရှိဘူးကျွန်တော်ဘုရားကျွန်တော်ကမလို့ဘူးကျွန်တော်ဘုရားမှာကျွန်တော်ဖြစ်ချင်တဲ့အရာဖြစ်ခဲ့ပြီကျွန်တော်အတွက်အေးဆေးပဲကျွန်တော်ဒါကြောင့်ကျွန်တော်ဖယောင်းအကုန်ပေးလိုက်တာအာကျွန်တော်ငငယ်ရွယ်နဲ့ကျွန်တော်ကစင်ပေါ်ရောက်တာကျွန်တော်အသက်23နှစ်24နှစ်ပဲရှိသေးကျွန်တော်မြန်မာနိုင်ငံမှာအောင်မြင်နေပြီကျွန်တော်စင်ပေါ်မှာမြန်မာနိုင်ငံတနိုင်ငံလုံးနေလဲပြီးကျွန်တော်ရေးလဲတောင်းချမ်းပြီးတော့ရေးလဲမာမာမြောက်လို့ဆင်းမမဆင်းဆုံနေကောပတ်စံအောင်ဒီလိုရေးလို့ဝင်တဲ့အချိန်ကျွန်တော်အသက်23ပဲရှိသေးတယ်ကဲစဉ်းစားကြည့်ကျွန်တော်35နှစ်မှာအမေရိကရောက်တာဒီ20လောက်ကနေ35နှစ်ဒီ15နှစ်ဒီ sorry အသက်15နှစ်လောက်ကနေ35လောက်ကကျွန်တော်တို့ကဒီဟာကကောင်းကောင်းကျွန်တော်ဖြစ်ချင်တဲ့ဘဝဟာကိုကျွန်တော်အကုန်လုံးချင်တယ်အကုန်လုံးခဲ့ပြီကျွန်တော်အများကြီးဖြတ်သန်းခဲ့ပြီဘဝကိုဟိုးစုပ်ပြတဲ့ထမင်းလည်းငတ်ခဲ့ဘူးလေ။ Okay အမျိုးမျိုးပဲကျွန်တော်။သူများဆိုင်မလဲကျွန်တော်စပွဲလည်းထိုးဘူးတဲ့။နော်။ဟိုးအမျိုးမျိုးကျွန်တော်လုပ်ဘူးတဲ့။သူများပစိုးလည်းလျှော်ဘူးတဲ့။သူများခိုင်းတာကျွန်တော်အကုန်လုပ်ဘူးတဲ့။ Okay ကျွန်တော်ဘဝမှာအစိုးဆုံးကျွန်တော်အနေဆုံးကျွန်တော်လုပ်ဘူးတဲ့။စင်ပေါ်မှာသူများတနိုင်ငံလုံးလက်ကုပ်တရားဘဝလည်းမှာကျွန်တော်နေပြီးပြီ။တချင်းလေးချက်ဆိုရတာငွေအထုတ်လိုက်လာပေးတာ။ဒီလိုဘဝလည်းကျွန်တော်နေပြီ။အေးစေးပဲ။ကျွန်တော်ပြတ်သွားမှရှိဒီချိန်မှာကျွန်တော်ဖျားနိုင်ငံတော်အတွက်ဖျားကျွန်တော်ကိုထားတယ်ဖရားအတွက်ကျွန်တော်ပြောမယ်ဒါကြောင့်အထူးမြင့်ကျွန်တော်ပုံမှန်ပြီးသားတယ်ကျွန်တော်တို့မှာဗျာမိစေစဉ်းစားကျွန်တော်မြဲပြောတယ်ဟလာအသက်ရှင်ရတဲ့ဘဝကြီးကလည်းမကောင်းတိုင်းပြည်ကလည်းမကောင်းဘဝကလည်းမကောင်းကိုယ်ကိုယ်တဲ့ဘာသာတရားတွေရှိကြပါဒါမဲ့ဘဝကြီးကောင်းလားမကောင်းဘာလို့ဆိုခင်ဗျာဘာလို့မလဲတခုကျွင်းတူဝဲကောက်သင်လဲသိလိုက်တော့အဲ့ဒါပုံပေးရောဟောပြတယ်မဟုတ်ဘူးဒါကတော့အဖြေမရှိတဲ့လူတွေကျွန်တော်ပြောတာကျွင်းတူပြီးသိလိုက်ဆိုတာဒါပေမဲ့အဖြေရှိတယ်လေအဖြစ်ရှိတယ်အဖြစ်ပဲနှုတ်ကပတော့ယေရှုပဲခရစ်တော်ကအဖြစ်ပဲဒါပဲအဖြစ်ရှိတယ် I am the way နဲ့မင်းတို့ကျွန်တော်ငါတို့ကလမ်းမရှိတော့ဘဝကလည်းစုပ်ပြတ်ပညာလည်းမတတ်တိုင်းပြည်လက်ကြီးလည်းလှုပ်ရှားကြရလည်းမရှိဘာမှမရှိဟိုကြည့်မယ်ဆိုရင်ဗျာဘာမှမရှိဘူးဟုတ်တယ်မလားလမ်းကုန်နေပြီလမ်းလည်းမရှိသူများနိုင်ငံသွားလဲဘာလို့ရမလဲသူများနိုင်ငံသူများနိုင်ငံမလို့သွားလို့ရပါဘူးတို့ခုနကပတ်စံအစဉ်ပြေတာပြန်နောက်မှလုံးလုံးစီတော့ခင်ဗျာဒုက္ခပေါင်းလို့ဖျက်အောင်အဲ့လိုပြောလို့ negative မဟုတ်တကယ် reality ဖြစ်အောင်ပြောပြ Okay အဲ့တော့လမ်းသွားပြီကိုအသက်ရွယ်ရှိတဲ့ငယ်ရွယ်ရင်တော့အကြောင်းမဟုတ်ကျွန်တော်တို့လိုဟိုမရောက်ဒီမရောက်ရွယ်တွေကတကြီးလည်းချုံးပြစ်တာမှကလေးတွေကလည်းတို့လိုတွေ့လောက်ဟုတ်တယ်မလားဆိုတော့လမ်းပြောင်းတယ်ယေရှုကပြောလဲ I am the way ငါသည်လမ်းကြီးဖြစ်တယ်အဖြေကယေရှုမှာပဲ Okay ဒါကြောင့်ကျွန်တော်ပြောတာဒါကြောင့်ကျွန်တော်ကဘဝမိသားတွေကိုပြန်ကြည့်လိုက်အာဘဝတွေကတကယ်တနာစရာကောင်းတယ်မှအဆူတော်လို့တော့လဲအဆူတော်လို့တော့လဲဆဲခံအာဒုက္ခပဲကြည့်ဦး။ဟိုပြောနေတာလေ။ဟိုအစိုးရကလည်းတချင်းဆိုတာလေအေးစေးဆိုမှာ။အဲအာချောင်းလို့မရဘူး။အာချောင်းလည်းအသက်ခါပါ။ဟုတ်တယ်နော်။ဆိုတော့ဒါဒီနေ့ဖြစ်နေတာကိုကျွန်တော်ကြည့်တာပါ။ကြည့်တော့
လူတယောက်ရဲ့ဘဝကခင်ဗျာတော်တော်သနာစရာကောင်းတာပဲဒါကျွန်တော်ဘဝမိသားရဲ့ဘဝလေအာဒါကြောင့်မလို့ကျွန်တော်အဲ့ဒါကိုအော်ကျွန်တော်ကြည့်ပြီးတော့ကျွန်တော်ရဲ့ဘဝမိသားတွေကိုကျွန်တော်55သန်းလုံးကျွန်တော်ချစ်တယ်ဝိညာဉ်တွေကိုကျွန်တော်ချစ်တယ်နော်55သန်းလုံးကျွန်တော်55သန်းလုံးတကယ်စစ်မှန်တဲ့ကယ်တင်ခြင်းကိုရရှိခြင်းနဲ့ဒါကြောင့်ဆန္ဒတော့ကျွန်တော်ပုဂ္ဂလိကဘသူ့ကိုမှဘာသာတရားတွေလာမပြောနဲ့ကျွန်တော်ဘာသာတရားစိတ်မစားဘဲဘာသာတရားမှမကြင်ဘူးနော်ဘဲဘာသာတရားမှမကြင်ကယ်တင်ရှင်ကတပါးပဲရှိဆရာအမြဲတမ်းပြောတယ်ဟုတ်ပြီနော်ဆိုတော့ဗမာမိသားတွေကိုစစ်မှန်တဲ့ကယ်တင်ရှင်ကိုရရှိခြင်းနဲ့ပြီးရင်နံပါတ်1ရပြီနံပါတ်2တူတောင်းတဲ့အသက်တာလေးမှာနေရတဲ့ဘဝကာလဒီအသက်တိုလေးတွေမှာတကယ်ဖျားပေးတဲ့ဘဝကိုရရှိခြင်းဒါကျွန်တော်ရဲ့ဆန္ဒဒါကြောင့်ကျွန်တော်ဒါတွေကိုအမုန်းခံပြီးပြောနေတာနှုတ်ကပတ်တော်ကိုအသက်တာမှာမရရင်ခင်ဗျဖျားပေးတဲ့ဘဝမရဘူးတမာချမ်းသာရလို့ရတာဟာကျွန်တော်တော့တမာချမ်းသာလက်မပြောကြောမယူကျွန်တော်လိုချင်တာဘဝโอเคကျွန်တော်လိုချင်တာလက်မှတ်မဟုတ်ရှင်းတယ်တော့ကျွန်တော်ပြောတာကျွန်တော်လိုချင်တာဘဝကျွန်တော်လိုချင်တာအသက်ကျွန်တော်လိုချင်တာဂုံပုတ်တွေမဟုတ်ကျွန်တော်လိုချင်တာအသက်တမချန်းစာဘာပြောလဲသားတော်ကိုမင်းရရင်အသက်ကိုရမယ်အဲ့ဒါလိုချင်တာဟိုဒီဂရီတွေမိဂရီတွေစီဂရီတွေမိဂတိတွေလာမလို့ကျွန်တော်အဲ့စိတ်ဝင်သွားဘူးโอเคအာဟိုဝါဝါလောက်ပါအခုဆရာထွန်းတို့အတင်းတော့ထောင်းပါစတာတက်လို့တသက်လုံးမလုပ်ဘူးကျွန်တော်တသက်လုံးမလုပ်ဘူးဒေါ်လာတသန်းပေးလည်းမဟုတ်ဆယ်သန်းပေးလည်းမလုပ်ဘူးမလို့ချင်လို့ကျွန်တော်နေတာအခု20ရှိပြီကျွန်တော်အမှုတော်လာ16နေရှိပြီကျွန်တော်မှလှုပ်ဆရာ opportunity တွေအများကြီးလာတယ်အာဘမပီသားလို့ဂွင်ရှာမယ်ဆိုကျွန်တော်မှဂွင်ရှာကြအများကြီးစိတ်ကိုဝင်စားဘူးအလိုတော်ဒီကောင်းဝင်ပုံမှာပြည့်စုံတကယ်ဆိုမြေကြီးပုံမှာကိုတော်ပြည့်စုံခြင်းလေကိုတော်အလိုတော်ကပါလေကျွန်တော်ဖွင့်ပြကိုတော်ပြည့်စုံခြင်းကျွန်တော်ခိုင်ကျွန်တော်လုပ်မယ် That's it လူတွေ viewer များတာ viewer နဲ့တာကြိုက်တာမကြိုက်တာ I don't care I don't care ကျွန်တော်စကစ်သိကွန်ဆိုင်ဘာလို့လဲဖះလိုကိုရတိဖို့လိုတယ်ဖះလိုကိုရဖို့လိုတယ်ဖះအသက်ကိုရဖို့လိုတယ်ဒါမှဖះရဲ့အသက်ကိုရမှာဖះပေးတဲ့ဘဝကိုရမယ်လူဘဝကတော့ဗာလဲဖော်မြူလာပဲចောင်းတက်ចောင်းတက်ပညာတတ်အလုံးလုံးပတ်ဆံရလင်းယူသားမွေးပြီးအိမ်လေးဝယ်ကားလေးဝယ်ပြီးအသက်ကြီးလာဟိုယောဂါတွေရသေးအဲ့ဒါလူရဲ့ဖော်မြူလာနော်ကျွန်တော်ဖော်မြူလာတော့အသက်မရှင်ကြီးဘူးဘာလို့မှာပြင်းစရာကြီးတွေ့ကြည့်လေကျွန်တော်ပြောဟုတ်လားကဲဟိုကလေးတယောက်ဝင်လိုက်ပါလေဝမ်းပြည့်စုံကြရေးကလေးလေးဆောင်းဆောင်းကြည်လိုက်ကြည်လိုက်ကဲကြာကဲမကင်တာဂါရေးတဲ့ကြောင်းလေးပို့စကားလေးတွေတင်ပြီးလမ်းလျှောက်လေးတွေတင်ပြီးအဲကြာအဲကလေးကို9နှစ်6နှစ်ကြောင်းပို့အဲအဲကြောင်းကဆိုင်ကဲကဲကဲပညာတတ်ဘာလုပ်လဲသူအလုံငန်းဝင်ဝင်အလုံငန်းအနေအလုံရမိမယူအမိမယူရသေးတယ်ဘာမယူလို့မရအောင်ဒါဒါအစင်လားအဲပြီးတော့မကလေးမွေးအလင်းယူသားမွေးပွေးမွေးမွေးပြီးမယ်ကလေးတွေပညာပြတဲ့နေလဲအမအသက်တွေကြီးလာဟလာအမယောဂါတွေရနေလဲပြီးစေုံရောက်ကလေးတွေလာကြည့်မျက်ရည်ကြသင်းချိုင်းကုန်းမှာဟာလိုက်ပေါ်ဟိုဟာလေးရေဒီယာလေးလူပွားပြီးတော့ဟာဒါပဲလားဟာ come on ပြင်းစရာကြီးဗျာဖျားစရာဒီလိုပဲလား no ဖျား no အဲ့ဒါမင်းတို့ရဲ့စာတန်နီလာငါနီလာမဟုတ်ဘူးငါကလေကောင်းကင်ကဆင်းသက်တဲ့အသက်မဟုတ်ဖြစ်တယ်တဲ့အဲ့ဒီမဟုတ်ကိုစားတဲ့သူကလေတေကြီးနဲ့အစင်ကင်းလို့တယ်ဟာကောင်းလိုက်လားဒီလိုဖျားရှိလားတကယ်လားအတကယ်အေးတကယ်ဆိုကျွန်တော်ယုံမယ်ကျွန်တော်လိုက်မယ်ကျွန်တော်ဘဝပေးမယ်အကုန်ပေးမယ်အသက်ပါပေးမယ်ဟုတ်တယ်လေငါစဉ်းစားကြည့်လေရိုးရိုးလေးပဲဖျားစကားတလုံးပဲငါကောင်းရင်မှဆင်းသက်တော့အသက်မုန်ဖြစ်တယ်အဲ့ဒီမုန်ကိုစားတဲ့သူကဖေချင်းနဲ့အစင်ကင်းလို့တယ်ဟာခင်ဗျားလောကမှာဗျာမက်မောစရာကောင်းဆိုအသက်ပဲ right ဘာလို့မက်မှာလဲကြပြပတ်စံပတ်စံကအသက်ဝယ်လို့မရဘူးအခုမှအိန္ဒိယမှာတွတ်ကြည့်လိုက်အခုဘာလို့လဲအိန္ဒိယမှာအခုခုနာမည်ကြီးနေအရနာမည်ကြီးအိန္ဒိယမှာကဘာပေါ်မှာအချမ်းသာဆုံးတထည်ကြီးကသူ့သားကိုမင်္ဂလာဆောင်ပေးတယ်ဘယ်တော့ကုန်လဲခင်ဗျားတို့သိရဲ့ဘယ်တော့ကုန်လဲအေးကုန်ကြရနော်အနိုင်ကုန်တယ်ကဘာကျော်အစိုးရတွေအမှုမြန်မာတွေခေါ်ပြီးတော့ချော့ဒါပေမဲ့ဝမ်းလဲစရာကုန်လားသိလားဟဲ့ဝမ်းလဲစရာတွေ့လားကျွန်တော်တနာတယ်အဲ့မိသားစုကိုဘာတနာသလားတခြားကြည့်အဲ့တထေးရသူ့သားကိုဒီသားလေးကိုအမတန်ချစ်တာ။ရောချစ်တာပေါ့ကိုသားသမီးကို။ကဘာမှာရှိသမျှဆရာဝန်နဲ့အကုန်ခေါ်ပြီးတော့သူ့သားမှာဖြစ်နေအစ်မယောဂါကိုခုခိုင်းတာကုလို့မရဘူး။သူ့သားမှာယဉ်ကျက်ယောဂါရှိယဉ်ကျက်ယဉ်ကျက်ယဉ်ကျက်ယောဂါဖြစ်ဘူးလား။ဟာယဉ်ကျက်တာနော်။ငွေကျက်တာတော့မသေတော့မယ်ယဉ်ကျက်ရင်တော့မပြောနဲ့တော့။ငွေကြက်တာတော့ကကိုယ့်အကိုဆူဆဲလို့ချင်တယ်ဟုတ်တယ်နော်ယင်ကြက်တာစဉ်းစားကြည့်โอเคယင်ကြက်တာယင်ကြက်တာပါမလို့လဲသေမှာယင်ကြက်တာ
ငွေကြက်တာကချီးလို့ရသေးတယ်အဲလက်သားမှာဟိုလက်ဒီလက်နဲ့ဒီလိုပဲလိမ့်နေပြီးတော့အသက်ရှင်လာတာ50 60ရောက်ကုန်ပြီ right ငွေကြက်တာလက်လို့ရတယ်ရင်ကြက်တာလက်လို့မရဘူး okay အဲ့ယောဂါကိုပျောက်ချင်တယ်တဲ့ပျောက်အောင်ကုပေးမယ်ဆိုရင်ပတ်စံဘယ်လောက်တောင်းမလဲအဲ့တတိယပေးမှာပေးမှာပေးမှာဘယ်လောက်လိုချင်လဲဘယ်လောက်ဘီလီယံလိုချင်လဲပြောသူ့သားရင်နဲ့ပျောက်မယ်မစ္စတာချုပ်ချုပ်မပျောက်တော့မင်းကိုတခါထောင်နေတဲ့မှာဘယ်ဆရာဝန်မအာမခံချက်မရှိဘူးဘယ်စေးမှလည်းအာမခံချက်မပေးဘူးအဲ့သားမျက်နှာသေချာကြည့်သူ့အဖေရလေဒီမင်္ဂလာဆောင်ကိုသူ့သားပျော်ဖို့အတွက်တကယ်ဘာလုံးမှရှိတဲ့အရာတွေကိုဝယ်ပြီးတော့သွားအခုလှုပ်ပေးနေတာသူ့သားမျက်နှာတကယ်ဝမ်းမြောက်ချင်းရှိရတယ်လို့ခဲမြင်လာမျက်နှာကိုတွေ့လာအာသနာဆရာကောင်းတယ်အဲ့ကလေးကိုကျွန်တော်ကြည့်နေတာကျွန်တော်ချက်တိတ်ပါလူကောင်းကြီးကအယောင်ဝါโอ้ตนจิตุอภัยก็ชื่อเหมียอกุตนลองมีเปียวออกลงไปดาไม่อยากอู้อะตะญะเวอะกูตรุบาเปลุปัสสันชื่อตัวเฉิงซ้วยเลยคณะคณะโลคณะคณะเปียวออกลงไอ้มีกาซองป่วยปี้ดาเนี่ยไอ้ก็ทัวบีอะกงโนดีๆๆคุณน่ะมาเจสตินบีเบอร์เปลี่ยนตัวมั้ยริอาน่าเปลี่ยนตัวมั้ยฮล่ะบดุเปลี่ยนตัวมั้ยอกงเปลี่ยนตัวอกงเปลี่ยนๆอမျိုးดิแลเปลี่ยนพี่ตรุลินเมียเนี่ยเวจำไปดีกองเตยโดมั้ยยินเปลี่ยนจับพี่มาไอ้ดีดีกาจับดาเนาะเตยพี่อะติดตาบงเนี่ยยกดาကျွန်တော်ပြောချင်တာဘာလဲဆိုတော့တွေ့လားမြင်နေလုံးကျွန်တော်ပြောတာဘလောက်သမားဆရာကောင်းလဲလောကကြီးမှာအေးအသက်ပဲဒီနေ့မြယေရှုတော့ဘာပြောလဲဆိုအီမုံကိုစားတဲ့သူကလေတေခြင်းနဲ့အစင်ကင်းလို့တယ်ဝါကောင်းလိုက်တာမပီးသေးဘူးညနောက်ရုံးအကျန်းထဲမှာထပ်ပြောတယ်ငါ့စကားကိုနားထောင်တော့သူမူကားတယ်တေခြင်းနဲ့အစင်ကင်းလို့တယ်ဟောထပ်လာပြန်တော့နောက်မပီးသေးဘူးယေရှုခရစ်၌တည်၍အသက်ရှင်စေသောဝိညာဉ်တော်ဤတရားသည်အပြစ်တရားဤလက်မှ၎င်းတေခြင်းတရားဤလက်မှ၎င်းငါ့ကိုကယ်လို့တယ်ဟာဖခင်ရဲ့ဂရုတော်တွေကများလာရဲ့လားအသက်ရှင်တာဝါချမ်းချက်ပဲရလို့ကတော့ချမ်းချက်ပဲအလွတ်ရရင်တော့တင်ဆိုင်ကုန်သွားပါဒါမဲ့အဲ့ဒီယေရှုဆိုတဲ့နှုတ်ကပတ်တော်ရှင်ကိုတင်ရရင်တင်ဆိုင်ကုန်လွတ်တယ်ဟာလေလုယာအာမင်โอเคဆက်မယ်ဒီမှာနှုတ်ကပတ်တော်ဟောပြီနော်ဆရာပြောရင်ပြောကြရအများကြီးထွက်လာတလဆတ်Okay. ကလာဒီလေး24မှာဘာပြောလဲဆိုထုံမင်းမနှစ်ယောက်ကားလေပဒင်းရှင်တရားနှစ်ပါးကိုဆိုလိုတည်းရဲ့ဟာဂရအမိရှိသောအမိရှိသောမင်းမဒီဟုသောပဒင်းရှင်တရားတစ်ပါးသည်တဲ့တိနာတောင်ပေါ်မှာစီရင်၍တဲ့ကြုံများကိုဖွာတတ်သောတရားဖြစ်၏မှတ်ထားပါမှတ်ထားပါမှတ်ထားပါဒါဆိုရင်ဟာဂရကအတူချုပ်ပြောလိုက်မယ်လူများနားလည်အောင်ပြောရင်ဟာဂရဖွာတဲ့သားဘာသားပဲဖွာတယ်ကြုံပဲဖွာတယ်တန်နုတ်ဘတ်တော်ပြောတာဟုတ်ပြီနော်ဟာကရတရားနှစ်ပါးရှိတယ်တဲ့ဗတိညင်တရားနှစ်ပါးဘသူကိုပြောလဲဆိုမိမနှစ်ယောက်ဆာရာနဲ့ဟာကရနဲ့ဒါဆိုဟာကရကိုဘာပြောလဲဟာကရအမည်ရှိသောမိမဒီဟုသောဗတိညင်တရားတစ်ပါးသည်တဲ့တိနာတောင်ပေါ်မှာစီရင်၍ကြုံများကိုဖွာတတ်သောတရားဖြစ်တယ်ဒါဆိုရင်ဟာကရဖွာတာကဘာကိုဖွာလဲကြုံကိုဖွာတယ်အသက်တာကိုပြင်ဆင်မှုဆရာကအာမင်မလုံးနဲ့ဟာလေလုယာမအောင်နဲ့ကိုယ့်တတော်ကိုဆင်ကျင်ဖို့ဆရာစဉ်းစားဆင်ကျင်ပြီးတော့ပြင်ဆင်ကြရစီပြင်ဆင်ဖို့ပြောပေးနေတာနှုတ်ပတ်တော်ဟိုအာမင်ရဲ့လိုက်တယ်လို့အဲ့ဒါလည်းမဟုတ်ဘူးအဲ့ဒါလိုချင်လို့မဟုတ်ဘူးအတ္တတော်ကိုစဉ်းစားဆင်ကျင်ပြီးတတော်ပြင်ဆင်ဖို့ right ငါဟာဂျုံမဖွားတဲ့သားလားဂျုံမဖွားတဲ့သားကဘာမှပဲရှိတယ်ဟိုဟာ sorry ဟာကရပါလေကျုံမကျုံမဖွားရင်ပါပဲလေကျုံမဖြစ်တယ်ဟုတ်ပြီတော့ကျုံကျုံကျုံเนาะဆိုတော့ဟာကရအမည်ရှိသောမိမကဖွားတဲ့ခါမှာပဲတိနတ်တော်ကစီရင်ကျုံများကိုဖွားတတ်တော်သူဖြစ်တယ်တရားဖြစ်တယ်အဲငွေ25ကျတော့အချောင်းမူကားတဲ့ဟာကရသည်အာရပ်ပြည်၌ရှိသောတိနတ်တောင်ဖြစ်၏ဟုတ်ပြီနော်ကျုံများကိုဖွားတဲ့တောင်ပေါ့နော်ကျုံများကိုဖွားတဲ့မိမယခုရှိသောယေရုရှလင်မြို့နဲ့တူ၏အခုရှိနေတဲ့ယေရုရှလင်မြို့နဲ့တူဘာလို့ဖွားလဲကျုံနေပွားတယ်နော်ဟုတ်ပြီနော်မိမိသားများနဲ့တကွာကျုံခံရည်တဲ့အပေါ်မှာရှိသောယေရုရှလင်မြို့မူကားခတ်သိမ်းသောငါတို့၏အမိဒီဟုသောကျုံမမဟုတ်သောမိမဖြစ်သည်ကဲနှုတ်ကတော့ရန်ကောင်းတော့အရန်ကောင်းတယ်ဒါကြောင့်မိတ်ဆွေဒီနေ့စစ်မှန်တဲ့အသက်ရှင်သောအသက်ပါသောတကိုးပါသောအသက်ပါသောနှုတ်ဘက်တော်တင်းတက်တာမှရဖို့လိုတယ်တမန်ကျမ်းရလို့ကဂွမ်းပြီတမန်ကျမ်းမဲ့ရတဲ့ကောင်လေးဂွမ်းပြီဒီကာလမှာစောင့်ကြည့်လိုက်ဆရာတော်ပြောတာတမန်ကျမ်းမဲ့ရတဲ့ကောင်လေးဂွမ်းပြီ
စကားမပြောနဲ့အာဂူမလုံးနဲ့ဒီဘိတ်လည်းမလုံးနဲ့အတ္တတာကိုကြည့်လိုက်ဘယ်လိုအဆုံးတတ်မလဲဆိုတော့စောင့်ကြည့်လိုက်စောင့်ကြည့်လိုက်စောင့်ကြည့်လိုက်2020မှာဘုရားသခင်ကကမ္ဘာလောကကြီးကိုအခွင့်အခုပေးလိုက်တယ်ကိုဗစ် -19 ဆိုပြီးတော့ဟုတ်ပြီနော်အားအဲ့မှာရေးလဲပွားကြတာဘာဖြစ်တယ်ညာဖြစ်တယ်အမျိုးမျိုးဘာမှမပြောနဲ့တက်တယ်ပဲထူလိုက်တယ်နှုတ်ကပတ်တော်ရှိရင်ဘာယောဂါမှလာလို့မရဘူးအဲလာလာလာပြီးလဲပြီးတော့သူအရင်ဆုံးဖြစ်တာအဲ့ဒါပဲတော်ကြီးနဲ့မရဘူးတက်တယ်နဲ့လာโอเคနော်ဟာကရဖွားလာလားကျုံမမဟုတ်တော့သားကဖွားတော့သားလာအခုလာတော့မယ်အခုလာတော့မယ်အမေရိကန်နိုင်ငံတပရတော်အခုပြောင်းပြီအခုပြောင်းပြီအမအခု election မှာထွက်ပြီနှုတ်ထွက်သွားပြီ election ကိုဝင်မပြိုင်တော့ဘူးเนาะဘိုင်ဒန်ကြီးလစ်သွားပြီဆိုတော့ဒါလည်းအလကားမဟုတ်ဘူးအလကားမဟုတ်ဘူးအလကားမဟုတ်ဘူးအဲ့ဒီနောက်ွယ်မှာဘာတွေလာအောင်လဲစောင့်ကြည့်လိုက်အောင်ကဘာကြီးကပြောင်းလဲဖို့ဓာတ်တွေကရက်ပိုင်းမှာဒီလပိုင်းတွင်းမှာဖြစ်မဲ့ຢာတွေအများကြီးရှိတယ်ဒါကြောင့်အတ္တတော်ကိုပြင်ဆင်ဘာနဲ့ပြင်ဆင်နှုတ်ကပတ်တော်နဲ့ပြင်ဆင်ထားပြင်ဆင်ထားလွတ်ချင်းကိုပေးမှာတင်းတက်တာနှုတ်ကပတ်တော်ရှိမှလွတ်မှာတမာချန်းစာကိုပါနှုတ်ကပတ်ဘာဖြစ်လဲတမာတရားကိုသိရင်ထို့တမာတရားကလွတ်ချင်းတမာတရားကိုမသိပဲတမာချမ်းပဲသိရင်သိချင်းမှတ်တာတမာချမ်းပဲသိရင်ဘာလဲသိချင်းကဆရာထုံးလုံးပြောတယ်တမာတရားကိုသိမှလွတ်ချင်းဟာလေလုယအဲ့တော့သင်ကဘယ်ချင်းလဲလွတ်ချင်းလားသိချင်းလားအေးဟုတ်ပြီနော်အဲ့တော့တမာချမ်းပဲသိရင်ဘာဖြစ်လဲသိချင်းနော်သေခြင်းစိုးတွေလာမယ်တမာတရားကိုသိတော့ဘာဖြစ်လဲထို့တမာတရားဒီသင်တို့ကိုလွတ်ချင်းဟာလေလုယတမာတရားဆိုဘာသူပြောလဲအသက်ရှင်သောနာဝဉ္ဇဉ်ဖျားပုပ်ကိုရှင်နှုတ်ကပတ်တော်ရှင်ဖြစ်တဲ့နာဝဉ္ဇဉ်ဖျားကိုပြောတာယေရှုခရစ်တော်ပြောတာတမာတရားဆို the truth I am the way the truth and the life right hey ဒါတမာတရားနဲ့တမာချမ်းနဲ့တမာချမ်းမဲမယူနဲ့သေလိမ့်မယ်ချစ်လို့ပြောတာ okay အဲ့တော့အခုဘာပြောလဲပရိညာနှစ်ပါးရှိတယ်တပါးကတော့ကျုံဖွားတဲ့မိမတဲ့โอเคဆက်ကြည့်မယ်ဂလာတိ၄မှာပဲအငယ်28ကိုကျော်လိုက်မယ်နော်28 29 30ကိုဆရာဖတ်မယ်ညီကိုတို့တဲ့ငါတို့ဒီတဲ့ဣဇက်ကဲတို့ဂတိတော်နဲ့ဆက်ဆိုင်တော်သားဖြစ်ကြ၏တဲ့အဲပြောပြီညီကိုတို့ဟာပြီနော်ဂတိတော်နဲ့ဆက်ဆိုင်တဲ့သားဖြစ်ကြ၏တဲ့ဣဇက်နဲ့ထိုခါတဲ့ဇာတိပဂတိအပြင်ဖွားတော်သားသည်တဲ့ဝိညာဉ်တော်အပြင်ဖွာသောသားကိုညင်းစေတကယ်သို့ထိုနည်းတူယခုပင်ဖြစ်၏တိတ်မှန်တာနှုတ်ကပတ်တော်လေးဘေးတူတလုံးမလွယ်ဘူးနှုတ်ကပတ်တော်ကယာဒီဥဒုတွေသာပြောင်းသွားတယ်နှုတ်ကပတ်တော်ဘယ်တော့မပြောင်းဘူးဒါကြောင့်ဘုရားကသူ့အောက်သူဂတိပေးတာကောင်းရင်လည်းမြေကြီးမတည်တော့ငါစကားတည်တယ်ဆိုယာဒီဥဒုတွေပြောင်းလိုက်တယ်အခုဖောက်ပြန်တယ်အများကြီးပဲဟာလာလူတွေဖောက်ပြန်တယ်ကဘာယောဂကြီးဖောက်ပြန်တယ်ဒါပေမဲ့ဘုရားရဲ့ဘုရားကဘယ်တော့မှမဖောက်ပြန်ဘူးဘယ်တော့မှလည်းမလွယ်တော့အကုန်ကွက်တိပြန်ဖတ်ပေးမယ်ညီကိုတို့တဲ့ငါတို့ဒီဣဇက်ကဲတို့ဂတိတော်နဲ့ဆက်ဆိုင်တော်သားဖြစ်တယ်ထိုအခါဇာတိပဂတိအပြင်ဖွာသောသားသည်တဲ့ဝိညာဉ်တော်အပြင်ဖွာသောသားကိုညင်းစေတဲ့သူထိုနည်းတူယခုပင်ဖြစ်၏တဲ့အခုဝိညာဉ်သားတွေကိုဇာတိသားနဲ့ဖွာတဲ့ကိုကိုတွေကအမလေးစင်ပေါ်မှာတက်ပြီးဒီကောင်တွေကညင်းစေနေတာညင်းစေတယ်မြင်လားမသိညင်းလားမြင်လားနှုတ်ပတ်တော့ပြေဆိုနောက်မှဆက်အဲ့တော့ဆက်ရှင်းပြမယ်။โอเคဆက်သွားမယ်။သို့တော်လည်းတဲ့အဘယ်သို့ချမ်းသာလာသည်နည်းဟူမူကားအငယ်30မှာကျုံမနဲ့သူဤသားကိုနှင့်ထုတ်လော။ကျုံမနဲ့သူဤသားကိုဘာဖြစ်လဲ?နှင့်ထုတ်လော။ကျုံမဤသားသည်ကျုံမမဟုတ်သောမိမဤသားနှင့်အတူအမွေမခံရဟုလာသည်။ဘာကြောင့်နှင့်ထုတ်ခိုင်းတာလဲ?ဒီကောင်ဒီမှာအမွေခံမရှိဘူးလောကမှာတော့ကျော်ဝါချမ်းသာခြင်းတော့ရှိတယ်ဟို business မှာလို့ဟိုသူဟို business မှာပတ်စံပါဒီ business ပတ်စံပါပြီးတော့ဟလာဘာဝတ်နိုင်တယ်ညာဝတ်နိုင်တယ်ဘာဝယ်နိုင်တယ်ညာဝယ်နိုင်တယ်အဲအဲ့ဒီလောကကျုံမတွေကမြေကြီးတွေကရတယ်ဇာတိနဲ့ရတယ်မြေကြီးကရတယ်ကောင်းကြီးတော့ရှိတယ်ဆရာပြီးခဲ့တဲ့ episode မှာပြောပြီးပြီ right ဒါပေမဲ့ဒီကောင်ဒီအမွေခံလားအမွေမခံဘူးအမွေမခံဘူးစောင့်ကြည့်လိုက်ပါစောင့်ကြည့်လိုက်ပါ2020မှာတခါ show ပြီးပြီတခါရှုပ်ပြီဗျာဒီအခုမကြခင်လာတော့မယ်2024ပြီ2025မှာအကြီးအကျယ်ရှုပ်မယ်ဆရာတို့ပြောလိုက်ပြီ property ပြုတ်လိုက်ပြီဖယားပြင်အကြီးအကျယ်ပြုတ်မယ်2025မှာအခု456လောက်ပဲရှိတယ်456လောက်ပြင်ဆင်တာတော့ကဘာကြီးကမျိုးမျိုးပြောင်းသွားမှာအမေရိကန်သမ္မတပြောင်းလာတယ်ကဘာကြီးကပြောင်းသွားမှာဘာဖြစ်လို့လဲတလားအမေရိကန်သမ္မတပါဝါရှိတာမဟုတ်ဘူးအမေရိကန်သမ္မတကိုတင်မဲ့ဖယားကပါဝါရှိတယ်ဟာလေလုယာအာမင်ဖယားကလုံနေတာဖယားကလုံနေတာလုံနေတာကြောက်ခွဲရွှေ့လို့အကုန်ရွှေ့နေတာဘုရားကโอเคပြောင်းလဲခြင်းကိုဖြစ်သွားစေမယ်။ဒါကြောင့်ဆရာကြိုပြောနေတာ။ဒါကိုကြိုမြင်တာလို့โอเคအဲ့တော့ယူဘာဖြစ်လဲ
ဘာလို့ရမလဲအသို့တော်လဲအဘယ်သို့ကျန်းစာလာသည်တဲ့ဂျုံမဤသားသည်တဲ့သားကိုဂျုံမဤသားကိုနှင်ထုတ်တော့ဂျုံမဤသားသည်ဂျုံမမဟုတ်တော့မိမနဲ့သားနဲ့အတူအမွေမခံရဘူးဒါကြောင့်မလို့ဆရာပြောနေအလကားမဟုတ်ဘူးလူတွေက deeply မသွားဘူးဆရာထွန်းလိုက်ဘာမေအပေါင်းသင်းနေစကားအရေးကြီးတယ်ဉာဏ်ပညာနဲ့ပေါင်းဉာဏ်ပညာနဲ့ပေါင်းအစားစားရင်ဉာဏ်ပညာနဲ့စားဆရာတော်မြဲဟောတယ်နေတယ်အလကားမဟုတ်ဘူးတင်ပသူနဲ့ပေါင်းတာဂျုံမသားနဲ့ပေါင်းနေရလားမြင်လာတော့မသိဘူးโอเคလောကမှာစာအုပ်တွေအများကြီးရှိတယ်စာအုပ်တိုင်းခင်ဗျားဖတ်လို့မရဘူးစာအုပ်တိုင်းဖတ်လို့မရဘူးတရားဟောချက်တွေအရင်ကောင်းတာရှိတယ်ကမ္ဘာပေါ်ကမ္ဘာမှာအများကြီးပဲ YouTube မှာလူတွေများလဲပေါက်တိုင်းလူ viewer တွေများလဲအဲ့ဒါပေါက်တိုင်းဘာဖြစ်လဲခင်ဗျားနားထောင်လို့မရဘူး โอเคတရားဟောချက်တိုင်းခင်ဗျားနားထောင်လို့မရဘူးလူတွေအားပေးတိုင်းနားထောင်လို့မရဘူးဂျုံမရဲ့သားတရားဟောချက်ဖြစ်နေခင်ဗျား ग्वा မီဂျုံမရဲ့သားကဘယ်လိုလူလဲအဲကြောင့်တရားဟောချက်တိုင်းခင်ဗျားနားထောင်လို့မရဘူးဉာဏ်ပညာနဲ့နားထောင်မလို့လေတရားဟောချက်တိုင်းနားထောင်လို့မရဘူးစာအုပ်တိုင်းရရှုပ်ဖတ်လို့မရဘူး Okay ကျုံမသားဟောတဲ့တရားဟောချက်ကိုနားထောင်မင်းခင်ဗျအဟုတ်ပဲဆိုရင်ခင်ဗျ ग्वान သွားလိမ့်မယ်ဘာဖြစ်လို့လဲအမွေမခံရဘူးဒါတော့ကွက်တော့ပြောကျွန်တော်ပြောတာမဟုတ်ဘူးအဲ့တော့ကျုံမသားနဲ့ကျုံမမို့သောသားကိုဘယ်လိုခွဲမလဲဆရာပြောတွန်းပြောတာရိုးရိုးလေးပဲကိုဒနာကိုပြင်စင်မစင်ဂျီမငါဟာဒီနေ့ပေထဲမှာရှိနေလေအဲ့ဒါအရေးကြီးတယ်နော်အရေးကြီးရဦးဆရာပြောတာ very deep နော် deep နော် deeply သွားနော်နက်နက်နဲနဲသွားမယ်ချင်းရောက်လာပြီနော်အမလေး hallelujah အမလေးခွင့်အားရတယ်ခွင့်အားရလာမလုံးနဲ့တော့ကဘာကြီးကနေ့စဉ်ပြောင်းလဲနေတယ် okay အခုပြောင်းလဲမှုတွေအများကြီးလာနေပြီမိတ်ဆွေတောင်ဆရာကပြောနေတာမကြခင်ကဘာကြီးကထပ်ပြောင်းလဲတော့ထပ်ပြောင်းတော့ချိန်တော့မှာအခုတမရမကြခင်ချိန်တော့မှာအကုန်ချက်မှာမဂျေရုစလင်မှာဟလာဗိမာန်တော့စောင့်မယ်ဟာအကုန် ready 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 ဒါလေးတင်မသိဘူးတင်သိတာနေ့စဉ်ဘလို့စားမယ်ဘလို့ဈေးရောင်းရလဲဘလို့အောင်မြင်လဲဒါပဲတင်ကြည့်နေတာ no မှတ်တာပါဆက်တော့အမြဲတမ်းပြောတယ်ဝက်ကလေဝက်ကဘယ်တော့မှအပေါ်မကြည့်မြေကြီးပဲတူးတယ်မြေကြီးထဲမှာလဲသူ့အတွက်အစာရှိတယ်လေမှတ်ပါလေတမဲမှတ်ထားပါဝက်ဒီမြေကြီးရာပဲစိတ်ဝင်စားတယ်အဲ့တော့ဒီနေ့မိတ်ဆွေသင်ရဘာကိုစိတ်ဝင်စားနေလဲမြေကြီးရာပဲစိတ်ဝင်စားတယ်သင်ရဂျုံမသားစိတ်ပါပဲဆရာတော်မြေနဲ့ပြောတယ် no ဒါနဲ့တိုင်ရမှာဒါကြောင့်ကိုကပြင်စင်တော့စင်ကျင်တော့ကိုတက်တော့ကိုပြင်စင်ကိုကိုပြန်မေးနေတိုင်းမေးဆရာကနေတိုင်းကိုကိုမေးပြီးသွားနေတာငါဒီနေ့တက်ရှင်တယ်ငါပါတယ်ငါဘာလုပ်လဲငါပါကောင်းတယ်ငါဘာကောင်ကွာငါညာကောင်ကွာမဟုတ်ဘူးအဲ့လိုပြောတာမဟုတ်ဘူးငါဘာတူလဲတင်းမတူလဲတိတ်ကုန်တင်တည်တာပတ်ဆက်ရလိုက်ရှောက်လို့လို့မရဘူးကျွန်တော်ပတ်ဆက်လာပေးနေအများကြီးပဲလူတွေမှမသိတာ no way ကျွန်တော်လောကမြေကြီးမှာလာနေတာပတ်ဆက်ရဖို့ပတ်ဆက်ရှာဖို့လာနေတာမဟုတ်ဘူးကျွန်တော်ကိုအသက်ပေးထားတယ်နော်ကျွန်တော်ကိုအမွေခံပြစ်ပေးထားတဲ့ဖခင်ကသူ့ရဲ့အလိုတော်ပြည့်စုံကိုကျွန်တော်ထားထားတာဝိညာဉ်နေရှာဖို့ထားထားတာဝိညာဉ်နေအကျိုးအတွက်ထားထားတာဝိညာဉ်နေကောင်းရင်နိုင်ငံစင်းထဲမှာရောက်ဖို့လူဝိညာဉ်နေလွမြောက်ခြင်းရဖို့ကျွန်တော်ထားထားတာငွေရှာဖို့ဟိုဟာရှာဖို့ဥစ္စာရှာဖို့ဟိုဟာရှာဖို့ no အဲ့ဒါဝက်နဲ့တူညီကြီးရတယ်မှတ်ထားပါဂျုံမပါးတွေဟာပြောမယ်တခါလေဂျုံမသားကဂျုံမမဟုတ်တော့သားတွေ ਨੇ သူအများရလိုက်ရောတယ်သူအဲငါဘာပါ no way no way မြောက်မီအစ်စင်နေအစ်စင်နေအဲ့လိုပြောလို့စင်တန်းခွဲတာမဟုတ်ဘူးကောင်းဝင်ပုံမှာလည်းစင်တန်းခွဲတယ်နော်မြို့ပြင်မှာနေရမယ့်အဖွဲရှိတယ်လုံးဝကောင်းကင်တစ်မြေကြီးတစ်ဖျားဘုံနဲ့လင်းနေတဲ့ဖျားနဲ့အတူနေရမယ့်အဖွဲရှိတယ်အစ်စင်မတူဘူးမပြောနဲ့မတူဘူးဒါကြောင့်ချက်တော့ရစီတိုင်းဒီနေ့ကျွန်တော်တက်တော့ပြင်ဆင်ငါဘယ်ထဲမှာရှိနေလဲငါဟာကျုံမသားထဲမှာလားငါဘာကိုစနစ်စိတ်ဝင်စားနေငါဘာကိုဆွဲလန်းနေလဲ
အဲ့လိုပြောလို့အလုပ်မလုပ်ရတော့ no ဆရာပြောပြမယ်လုပ်လို့ရမယ်ဒါပေမဲ့သင်ဘယ်လိုလုပ်မလဲသင်ဘယ်လိုလုပ်မလဲဘယ်နှလုံးသားနဲ့လုပ်မလဲအရေးကြီးတာစန္ဒပဲတချို့ကပြောတယ်သင်ပတ်စံရှိဖို့လိုတယ်သင်အောင်မြင်ဖို့လိုတယ်ဒါမှသင်မရှိတဲ့သူတွေကိုကူညီနိုင်မယ်လေအဲ့စကားနားထောင်လိုက်ဟုတ်သလိုပဲကျွန်တော်မှလေကျွန်တော်ပြောပြမယ်ဟုတ်လားညီကမောင်မလေးကျွန်တော်ကပတ်စံမရှိဘူးဆရာထွန်းတော်မှပတ်စံမရှိဘူးပတ်စံမရှိဘူးဆိုကအထင်မသိနဲ့နော်ပတ်စံမရှိဘူးအထင်မသိနဲ့စကားဆုံးအောင်နားထောင်အခုမြန်မာနိုင်ငံမှာ2020တည်းကအခု6နှစ်ရှိပြီကျွန်တော်လာတိုင်းတိုင်းကိုရာနဲ့ချီရာနဲ့ချီပေးနိုင်တယ်ဖျားခင်တာမှာတာကြီးပုံကြည့်ပါစေလာတိုင်းတော့လာတိုင်းတိုင်းကိုရာနဲ့ချီပြီးတော့သွားနေတယ်အခုဒေါ်လာစီးတက်လာဒေါ်လာစီးမတက်လဲတိုင်းရာနဲ့ချီသွားနေတယ်ပစံရှိရပစံမရှိဘူးဒါမှပေးကြဆိုတော့ရွှေ့နေတာဗျဘာဖြစ်လို့လဲကိုတော်ကပြောတယ်ပစံရှိဖို့မလိုဘူးပေးခြင်းနဲ့စန္ဒလေးပဲရှိပါဒါပါပဲကိုတော်ကဒါလေးကိုကြည့်တာစန္ဒလေးရှိရင်ဖြစ်တယ်အဲ့စန္ဒလေးပေါ်မှာပေးစရာအရာလေးကိုကိုတော်ကအချိန်တိုင်းပေးလာတယ်ဒါလေးပဲဒါမှအောင်ရခင်ဗျာအောင်ရခင်ဗျာပစံရှိမှခြင်းဝအောင်ဗျာသူတို့ပေးနိုင်မယ်အဲ့ဒါဂျင်းအဲ့ဒါဂျင်း no ပဇံရှိမှပေးတယ်ဆိုတာအဲ့ဒါလေဘာနဲ့တူပါသလားအဒင်းကားနှပြပေးတဲ့မိမနဲ့မတူတော့ဘူးကျန်းစာထဲမှာအဲ့ကောင်ချောင်းမပါဘူးကျန်းစာထဲမှာဒင်းကားနှပြပေးတဲ့မိမချောင်းပါတယ်ပါရှိလို့လဲဘာမှမရှိဘူးမရှိပါဘူးဆိုမှပေးပလိုက်တယ်ဘာကိုပြောပေါ်ပြလဲစန္ဒလေးပါသူ့မှာပေးခြင်းနဲ့စန္ဒလေးနဲ့ပေးလိုက်တာတော်မဲ့အပေးခြင်းနဲ့စန္ဒလေးကိုဘုရားကကပီးတင်တယ်ဗျာအဖိုးကြီးတော့နှစ်ပြားပဲရှိတယ်အဖိုးကြီးတော့နှစ်ပြားဘာလို့ရမှာလဲဖခင်ကအမောက်ကိုပြောနေတာမဟုတ်ဘူးအမောက်ကိုပြောတဲ့ကောင်တွေအားလုံးကအဲ့ဒါကလိန်နေမြင်ရတာမသိဘူးအဲအမောက်ကိုပြောတဲ့ကောင်တွေကလိန်နေကျွန်တော်ကပြောပြဆိုတာဒါကအမောက်ပြောချင်တာမဟုတ်ပါဘူးဒါပေမဲ့ဖခင်ကဘလို့လုပ်လို့လဲဆိုတော့ဆရာသက်သေခံပြီပတ်စံရှိမှအောင်မြင်မှအလုံးကနေအစီမောသူများကိုပေးကမ်းနိုင်အဲ့ဒါဂျင်းအဲ့လိုကောင်မျိုးတွေအလကားတော်ကြီးပဲရှိတကယ်ပေးတာမဟုတ်သူ့အိမ်ထဲကဟိုတရာပေးအိမ်ထဲမှာတင်းတထောင်လောက်ဝင်သွားပြီကျွန်တော်တို့ကမုံဆုံးမပဲမုံဆုံးမပဲဖះပါပဲလေစန္ဒကိုပဲယူပါလေစန္ဒကိုပဲလိုချင်တော့ဖះပါဒါကြောင့်မိတ်ဆွေကြောင့်ပြောရမယ်ဒီနေ့လောကကြီးမှာမြေကြီးအရာတွေကိုရှိဖို့တင်းရဲ့အသက်တာတင်းရဲ့အချင်းအဆုံးဆုံးမခံပါနဲ့တင်းရပါသားလေကျုံမဖွာတော့သားလားအမွေမခံတဲ့သားလားအမွေမခံတဲ့သားတော့ဒီမှာပြောတယ်ကျုံမနဲ့သူဤသားကိုနှင်ထုတ်ပါတဲ့နှုတ်ဘတ်တော်ကပြောတာဘယ်သူ့ကိုနှင်ထုတ်ခိုင်းလဲကျုံမနဲ့သူဤသားကိုနှင်ထုတ်လို့ကျုံမကိုလည်းနှင်ထုတ်ခိုင်းတယ်သူဤသားကိုလည်းဘာလို့ခိုင်းလဲနှင်ထုတ်ခိုင်းတယ်တဲ့နှုတ်တမချန်းစာမှာရေးထားတယ်ဖတ်ကြည့်လိုက်ဂလာတိ၄ငယ်20ဂလာတိ၄ငယ်30မှာโอเคနှင်ထုတ်ခိုင်းတယ်ဆိုတော့ဖားလေဒါကြောင့်ဆရာပြောနေတာတင်တရားဟောချက်တိုင်းနားထောင်လို့မရဘူးအစားကောင်းတိုင်းတော့မစားနဲ့သေလိမ့်မယ်အစားမကောင်းတဲ့ကျမကြီးတို့အစားလေးလည်းပြောင်းစားအောင်လူကအစီပိတ်နေပြီနော်စားလို့ရံကောင်းတာဝတ်တော့ရံကောင်းတာလူကမှစေကန်းပြေးနေတာတပတ်မှ9ရက်ပဲရှိလို့စေကန်းရောက်တာ10ခါလောက်ရှိနေပြီ17ခါဆိုတော့တင်ញံကုန်မယ်အခုတည်းကညံမရှိသေးဘူးညံပညာမလာဘူးကျေးဇူးတော်ကလာပဲကျေးဇူးတော်ကလာလှုပ်လေဖခင်ကဗိမာန်တော်ဖြည့်စည်းတော့ငါဖြည့်စည်းမယ်လေဖခင်ပြောတာဖခင်မနှမြောဘူးနင့်ကိုမနှမြောဘူးနင့်ကိုမနှမြောဘူးဖခင်ပေးတဲ့အသက်ဝိညာဉ်ကိုကနှမြောတတ်ဖို့လိုတယ်ဖခင်ကမနှမြောဘူးမနှမြောမနှမြောဖခင်ကလေမနှမြောခြင်းမနှမြောဘူးအဲ့လိုပြောလို့တမျိုးမတင်နဲ့တကပါလုံးရေနှစ်တတ်တာဖခင်ရှောက်မပြောနဲ့ဆရာထွန်းတော်ကလွဲမလာရင်ရှောက်မပြောတကပါလုံးရေနှစ်ပြီးတတ်ပလိုက်တာဖခင်နှမျောလားခုနှစ်ယောက်ပဲရှိတယ်လူခုနှစ်ယောက်ပဲလွတ်ပြီးတယ်ကျန်တာအကုန်တတ်ပလိုက်တာဘာပြောဦးလဲဘာပြောချင်သေးလဲ no သူပေးထားတဲ့အသက်ဝိညာဉ်ကိုတန်ဖိုးထားတဲ့သူကိုဖခင်ကတန်ဖိုးထားတယ်ကျေးဇူးတော်ကလာပဲဝတ်သားဆက်ဆက်မအိတ်ကောင်ပူရီလာပြောစများများစအပ်ပြီးတယ်ငါဘာထပ်ပြီးပို့ပေးလိုက်အောင်ဆယ်ကောင်လုံးအရှိမခြိထားပေးမယ်နေ့တိုင်းတကောင်စီထုတ်စားမြန်မြန်ကြွားပါမြန်မြန်ထွက်သွားပြီးတော့ဖះရဲ့ဘဝပေးတဲ့ဘဝဘာမှခံစားအောင်ဟုတ်လားဒါရှိဖို့လိုတယ်ဉာဏ်ပညာရှိဖို့လိုတယ်ဘာပြောနေလဲ
ကျွေးတိုင်းစားလို့မရဘူးအာတရားဟောချက်တိုင်းနားထောင်လို့မရဘူးโอเคအေးရှင်းအောင် sorry နော်တရားဟောချက်တိုင်းနားထောင်လို့မရတော့ဘူးကိုကသိဖို့လိုတယ်ဒါတွေသွန်သင်မရမယ်ကလေးတွေကိုလည်းအာတော့မလုပ်နဲ့သမီးနေ့ကဟိုမှာသားရေးမှာအယောင်ပြတာလားအောက်မှာဂျွန်မသားနော်ဂျွန်မသားဂျွန်မသားတော့ကျန်းစာမှာဘယ်လိုပြောလဲဆိုဘာပြောလဲဂျွန်နေတဲ့ဂျွန်မနှစ်ကျုံမနဲ့အဲတော့ကျုံမနဲ့ဆိုကျုံမမှာပါတယ်ဗမာစကားကျုံမနဲ့သူ í သားကိုနှင်းထုတ်တော့နားတော်ဝန်ပြောနေနှင်းမှာထုတ်ခိုင်းနေပြီဖခင်ကโอเคဒါမြင်တတ်ဖို့ဖြစ်တယ်ဝိညာဉ်ရမှာโอเคသဘောပေါက်ကျုံမနဲ့သူ í သားကိုနှင်းထုတ်တော့တဲ့ကျုံမ í သားသည်တဲ့ကျုံမမဟုတ်တော့မိမ í သားနဲ့အတူအမွေမခံရဘူးလာတည်းဝိညာဉ်မျက်စိမြင်နိုင်ကြပါစေ။ဖျားခင်ပေးတဲ့အမွေရပါလေ။လာပြီနောက်တစ်ဆင့်။ပါလဲအမွေ။ပမာလဲအမွေ။အမွေဆိုပါလေ။ကျွန်မမအိမ်နေရှိတယ်လေ၊ကားနေရှိတယ်လေ၊ကြောက်တံပတပြားနေရှိတယ်။အဲ့ဒါဖျားအမွေလား။နောက်နေရှာရလာလားဖျားအမွေလား။ဖျားအမွေကညီကြီးတဲ့အရာတွေပြောနေရမဟုတ်ဘူး။ကောင်းမြင်ဖားရဲ့အမွေ။ကျေးဇူးတော်ရဲ့ကောင်းခင်ကောင်းခင်ကကောင်းကြီးမင်္ဂလာအမွေဆိုဘယ်လိုပြောပြရမလဲမသိဘူးနော်အရန်ကောင်းလို့အချင်းတော့ကျွန်တော်ဘယ်ဟာနဲ့တင်စားပြီးပြောရမလဲမသိမတူဘူးကောင်းခင်ကအမွေရလေဖျားပေးတဲ့ကောင်းခင်ကလာတဲ့ဟာပြည်ကြီးနဲ့မတူဘူးမနေ့ကပဲဒီမှာညီကိုနဲ့ကျွန်တော်စကားပြောတော့ညစ်ကလေးတွေဝါနေတယ်အဲ့ဒါရေလောင်းတာရေဖိုးမနဲ့ကုန်ရတယ်မစိမ့်နိုင်ဒါပေမဲ့တညလေးမိုးလေးရွာလိုက်တာမနေ့မိုးလင်းတော့မြက်တယ်မကောင်ဘေးမှာရှိတဲ့ပန်းတွေဘေးကပန်းတွေမှာပြုတ်ထွက်လာလှပွားတူလာညီကြီးတွေကထွက်တဲ့ရေနဲ့တစ်ချိန်လုံးလောင်းနေရရေစက်နဲ့မြက်ကမဆိုင်နိုင်ရေဘိုးကတော့ကုန်လာခဏလေးပဲကောင်းကင်ရတယ်ဖခင်ကပေးတဲ့မိုးလေးချလိုက်တာဝေါစိတ်ဆိုပြီးတော့ဘေးမှာရှိတဲ့ခါမှမမြင်ဘူးတဲ့ပန်းလေးတွေမှာထွက်လာပြီးလှပွားသွားတယ်ဥယျာဉ်လိုဖြစ်သွားတယ်မတူဘူးတော့ဝိညာဉ်မျက်စိမြင်လားမသိဘူးညီကြီးကတော့ရှာနေတာပဲထွက်နေတာပဲထွက်နေတာဒါပေမဲ့အယောင်မထွက်ဘူးအယောင်မထွက်ဘူးထွက်ချင်အောင်ဆောင်းနေတာဒါကြောင့်မလို့ဘုရားကဂျုံမနဲ့သူ í သားကိုနှင်ထုတ်အခုကနှင်ထုတ်တာမဟုတ်ဘူးလေဘိုက်ဘောကတင်တော့မယ်ဒုက္ခပဲကျွန်တော်ပြောရင်မကောင်းဂွမ်းမယ်နော်ဂွမ်းမယ်သတိထားဝိညာဉ်မျက်စိမြင်နိုင်ကြပါစေဟာမလုံနဲ့မလုံနဲ့ဒီကောင်တွေကမလွယ်ဘူးဒီကောင်တွေကကမ်းပေးလို့မရကမ်းပေးဘိုက်ဘော်ထိတက်မဲ့ကောင်တွေမြင်ကြပါစေဝิญญမျက်စိမြင်နိုင်ကြပါစေโอเคဒါကြောင့်မလို့ဘယ်သူကဂျုံမသားလဲဘယ်သူကဂျုံမမို့တော့သားလဲဆိုတော့ဒီနေ့ဒီနှုတ်ဘက်တော့အပြင်ပိုင်းချပြီးနားလည်နိုင်ကြပါစေအချိန်နဲ့နေများပါပြီဆရာပြောရင်ကုံပါမို့ဆရာတနေ့ကိုထွက်မှာဒီမှာအခုထွက်နေအထဲမှာဝิญญတော်ကလွတ်နေတာโอเคဘာလို့ကျွန်တော်ဘွန်ပြသားတွေကိုချစ်တယ်ဝิญญတွေကိုချစ်တယ်တကယ်ဖရားရဲ့အမွေခံသားသမီးတွေအဲ့ဒီအမွေကိုဟိုအပေါ်ရောက်မှမဟုတ်ဘူးအပေါ်ရောက်မှမဟုတ်အပေါ်ရောက်မှအမွေခံပဲအဲ့ဒါလိန်တာချင်း no ကောင်းငင်ဖားရဲ့ကောင်းချိုးကိုဒီမာလေးကဖရားကတက်တည်ထူးချင်တာဒါကြောင့်မင်းတို့ကငါရဲ့တက်တည်ဖြစ်တယ်ဘာကိုလဲကောင်းငင်ဖားရဲ့ကောင်းချိုးတွေကိုကောင်းမြတ်ခြင်းတွေကိုအတ္တဓာတ်တွေကမိသားစုတွေကအတ္တဓာတ်တွေကနေဘုံပိတ်တဲ့အကုန်လုံးဆီထွက်စေချင်တာ hallelujah ဘယ်မြေကြီးတွေထွက်တဲ့ຢာရင်လဲအဲ့ဒါအခွန်နေဝိညာဉ်မျက်စိမြင်နိုင်ကြပါစေဗျာโอเคဒါကြောင့်မလို့ကျွန်တော်ဒီနေ့ဒီနှုတ်ခွလေးနှစ်ချက်နဲ့ဟလာကျွန်တော်ပြောရဲเนาะငယ်လေး24မှာဗာပြောလဲဟာကရအမြင်ရှိသောမိမဒီဟုသောပရိညင်တရားတစ်ပါးသည်တိဏတောင်မှာစီရင်၍ဂျွံများကိုဖွားတော်သောသားဖြစ်တယ်ဒီနေ့ဂျွံနေရဘုရားသားရောင်ဆောင်နေတယ်ပြောခြင်းတဲ့စကားလေးอ่ะအဲ့ဒါကြောင့်ဝิญญဉျက်စီရှိကြပါနှုတ်ခွတော်ရသောသူတွေဖြစ်ကြပါចန်းစာចန်းစာကိုပဲတော်ကီနဲ့မလိုက်နဲ့ចန်းစာတော်ကီကိုလိုက်ရင်ဟောဂျွံမတွေကျုံမသားဟောတဲ့တရားဟောတဲ့မှာခင်ဗျာပတ်သွားလိမ့်မယ်။โอเคတရားဝင်ဉာဏ်မျက်စိမြင်နိုင်ကြပါစေ။ဘုရားကဘာပြောလဲ။ငါတို့ကကျုံမသားမဟုတ်ဘူးတဲ့။ဘာဖြစ်လဲ။ Isaac ဂတိတော်နဲ့ဆက်ဆိုင်သောသားဖြစ်တယ်။မတူဘူးနော်။ဂတိတော်နဲ့ဆက်ဆိုင်တဲ့ဖွားတဲ့သားကလေကျွန်တော်ဘာလဲပြောပြမနေ့ကညီကိုတယောက်ပြောပြဒါလေးပြောပြီးဆုံးသတ်မယ်။ဆရာကလေဂျပန်ကားနဲ့အမေရိကန်ကားဟုတ်တယ်နော်တဲ့။ကွာတယ်နော်တဲ့။ဩမင်းကလေကွာ။ဂျပန်နေရခီးသွားတာဗာလဲဘာခေါ်လဲဟိုမြင်းနဲ့ခီးသွားတဲ့အချိန်မှာအမေရိကန်လေပြန်နဲ့ခီးသွားနေပြီလို့အဲ့တော့ကွာတယ်လို့တက္ကသိုလ်ကြီးကโอเคအဲ့ဒါဟိုကလေးဟိုတဲ့ဂျပန်ကမြင်းနဲ့ခီးသွားတဲ့အချိန်မှာအမေရိကန်တော့သူတယောက်လောက်တဲ့လေပြန်လေးနဲ့ခီးသွားနေပြီ
โอเคဒါဘုရားသခင်ရှာလာတဲ့ကောင်းကြီးကမတူဘူးအထက်ကလာတဲ့နီးပြီးသားโอเคအဲ့တော့လေအကျွန်တော်လန်ခူစာဆိုရက်စစ်ကြည့်တာဆက်ထုံးကားဘေးမှာလာရလိုက်တာကက်ဒလက်ဘေးမှာလည်းရက်လောအဲ့ကအလကားနေဘာတန်ဖိုးမှမရှိတော့အဲ့ဒါဘာကိုပြောချင်တယ်သလားအမွေခံသားနဲ့ဂျုံမလည်းရတဲ့သားအယောင်သူရဆွာတယ်ဝိညာဉ်မျက်စိမြင်လားမသိဘူးဝိညာဉ်မျက်စိမြင်နိုင်ကြပါစေတရားဟောဆရာကပါဇက်ဟောဆရာကစာအုပ်ပိတ်ထားလိုက်ရှင်ရလိုက်တာနဲ့ကွာတယ်မြင်လားမသိဘူးဝိညာဉ်မျက်စိမြင်နိုင်ကြပါစေမမြင်မြင်နိုင်ကြပါစေတဲ့တော့ဝိညာဉ်ကြိုးပဲဖြစ်တယ်ညီသူကမှတိုက်ခိုက်တာမဟုတ်ဘူးမြင်ဝိညာဉ်ရမှာလိန်နဲ့လှည့်ပြခြင်းကိုခံမှာဆိုလို့နင်နှုတ်ကပတ်တော်နဲ့ဂျုံမသားနဲ့ဂျုံမမဟုတ်သောသားအမွေခံသားနဲ့အမွေခံသားမဟုတ်တဲ့သားကိုပိုင်းခြားနားလဲဖို့ဒီနေ့ဒါတွေကိုရှင်းပြခြင်းဖြစ်တယ်အရောက်စတဲ့ကိုဘုရားရှင်ကောင်းကြီးပေးပါစေဆရာဆွတ်တော်မယ်ဘုရားရှင်ယေရှုတင်တယ်ဒီနေ့ပေးတဲ့နှုတ်ကပတ်တော်တွေဒီနေ့ဂျုံမသားနဲ့ဂျုံမမဟုတ်သောသားဖခင်ရဲ့ဂတိတော်နဲ့ရှင်နဲ့ဖွားတဲ့သားထဲမှာစစ်မှန်သောတတ်တာကိုရှင်သောသားမျိုးရောက်စေဖြစ်စီပါတဲ့နေတဲ့ຢာတွေကိုကိုတော့ဖွင့်ပြပေးတဲ့ခြေဆုတင်နေ။နေရောက်စီနားလည်နိုင်ခြင်းနဲ့နားလည်နိုင်ခြင်းနဲ့မဟုတ်ပဲကိုရောရှင်မတကယ်ပဲဂတိတော်နဲ့ရှင်နဲ့သားထဲမှာအသက်ကိုရသောသားကြီးရောက်စံဖြစ်စီပါ။ဒီနောက်ဆုံးသောကာလမှာကိုတော့တက်တည်နေကောင်းငင်ဖားရဲ့ကောင်းကျိုးတွေနဲ့အသက်တာတွေကနေစီးထွက်မဲ့အသက်တာကိုကိုတော့ဒီနေ့တက်တည်ထူးခြင်းပါလေ။ခြေဆုတော်ပေါင်းချီးမွမ်းပါလေ။ဖားဒီနေ့ကြားနာတဲ့နှုတ်ကပတ်တော်မှာရောက်စီနားလည်နိုင်ခြင်းခွင့်ကိုဝိညာဉ်တော်ပြကိုတော့မဆိုင်ဖြစ်လို့ခြေဆုတင်။ဒီနေ့မချမ်းပါတဲ့သူတွေအားလုံးနာစစ်မသားယေရှုခရစ်တော်ပြရဲ့နာမနဲ့ချမ်းမခြင်းကိုဆေလွတ်ပါလေ။ကိုယ်တော်ခံရတဲ့ဒဏ်ချက်တော်အပြင်သင်တို့မှာရှိတဲ့မချမ်းမခြင်းအနာရောဂါအလုံးယေရှုနာမနဲ့ချမ်းမခြင်းကိုဆေလွတ်ပါလေ။မလွတ်မြောက်တဲ့သူတွေဆာလမန်နဲ့ချုံတော်ချင်းခံရတဲ့သူတွေအလုံးနာဆဲမှုသားယေရှုခရစ်တော်ပြားကြီးနာမ၌ထိုချမ်းမခြင်းကိုဒီချုံတော်ချင်းကနေလွတ်စေဖို့ဆေလွတ်ပါလေပါ။ယေရှုပေါ့ချီးမွမ်းတဲ့ခရစ်တော်ပြားကြီးနာမတော်၌နာတော်နဲ့တာမီးအယောက်ဆောင်ကောင်းကြီးပြီးဆိုနောက်မှဝင်ရောက်နာတော်မယ်တာမီးအယောက်ဆောင်ခရစ်တော်ပြားကြီးနာမနဲ့ကောင်းကြီးပြီးဆက်ကန်နဲ့ဆုတောင်းကြပါသည်ဘုရားသခင်။အာမင်။